ဒုတိယပိုင်းလိုက်ရှုပါပေးတတိယပိုင်းလာပါဦးမယ်အပြုလို့ဆိုတော့မလက်ဖြင့်နားမယ်ပြောပြီးတော့အခုဟိုပါတိုင်းစင်းဖို့ခေါ်တဲ့တော့ဟိုပါတိုင်းသွားအောင်မလက်ဖြင့်အမှန်နားကျင်တာဒါပေမဲ့မနာတော့အကြအားလုံးမင်္ဂလာပါဒါဒီနေ့ဒုတိယပိုင်းမှာကျွန်တော်ကတော့ဒီနေ့ကဆွေးနွေးပွဲလေးဝင်ရောက်ဆွေးနွေးဖို့ကျွန်တော်အဲ့ဒါတော့များကိုဖိတ်ခေါ်ပါတယ် ဒီစုများရေးတင်ပါတယ်ဆွေးနွေးဖို့လည်းဖိတ်ခေါ်ပါတယ်အလပါတလပါပေါ့နော်ကျွန်တော်တို့ပေါ်ပေါ်ပါရောက်တဲ့ရရာတွေပဲပြောကြရအောင်ကျွန်တော်နိုင်ငံမှာအနာသိမ်းခံရတယ် ဒီပုံစံစနစ်ကိုတိစားဖို့ပြည်သူအစိုးရရှိနေတယ်စစ်တပ်ကအာဏာသိမ်းပြီးလိုက်ပြည်သူတွေကမကျေနပ်ဘူးဆန္ဒပြတယ်စစ်တပ်ကတနက်နဲ့ပြစ်တယ်တနက်ပြတယ်မခံနိုင်လို့ပြည်သူတွေကလည်းတနက်နဲ့ပြန်ပြစ်တယ်အဲ့ဒါသူပြစ်ကိုပြစ်နေအူရင်လေးထိရောက်နေတာကျွန်တော်နိုင်ငံလက်ရှိနေတာပဲအဲ့ဒါကိုကျွန်တော်တို့ ကျွန်တော်အများအားဖြင့်ပြောပါတယ်ဒါကျွန်တော်ရဲ့ live တွေအားလုံးကကျွန်တော်ရဲ့မူပိုင်ခွင့်ကျွန်တော်ရဲ့ copyright law ပဲကျွန်တော်ကိုယ်တိုင် production လုပ်ထားတာပါအဲ့တော့ကျွန်တော်ရဲ့မူပိုင်ခွင့်ရဒါကျွန်တော်ရဲ့ဒါ creation ဖြစ်ပါတယ်ဒါကျွန်တော်ရဲ့ဒီကိုယ်ပိုင်ဖန်တီးထားတာပါကျွန်တော်ရဲ့အနုပညာပါအဲကြောင့်ကျွန်တော်မှာစံညောမရှိပါဘူးကျွန်တော်ဘာပြောမလဲဆိုတာလေဘာမှချုပ်တင်ပြင်ဆင်ထားတာအတိအကျမရှိပါဘူးကြောက်တစ်ခါတလေကျရင်အချိန်တစ်ခုယူရပါတယ်အားလုံးမင်္ဂလာပါဒီနေ့ကတော့ ဒီနေ့ကတော့ကျွန်တော်နိုင်ငံရဲ့အနေထားပေါ့နော်ကဘာကြီးရဲ့အနေထားပေါ့ကျွန်တော်တို့ရဲ့ဘဝတွေပေါ့ freedom of speech ဆိုတာဆွေဒီနိုင်ငံလည်းအခုအခက်အခဲတွေကြုံနေရတယ်ဆွေဒီနိုင်ငံမှာဒါ freedom of speech တွေ freedom of ဒါပြောဖို့မှုတွေကိုကွင့်ပြူလိုက်တဲ့အခါမှာ ဆွေဒီနိုင်ငံကမနေ့ကဆိုရင်အကြမ်းဖက်အဖွဲ့အစည်းရဲ့ဒီတိုက်ခိုက်ခံရမှုအမြင့်ဆုံးအနေထားတစ်ခုတော့တက်လှမ်းထားပါတယ်အဲ့တော့ဆွေဒီနိုင်ငံမှာဒီသူတို့ရဲ့ဥပဒေအရလွတ်လပ်စွာဆန္ဒပြခွင့်ပေးတာကိုအခွင့်အရေးယူပြီးတော့ဘာသာတစ်ခုကိုစော်ကားပြီးတော့ဒါမိရှုနေတယ်ဘာသာရေးစာအုပ်ပေါ့ကိုရန်ကျမ်းမြတ်ကိုမိရှုနေတယ်ကိစ္စတစ်ခုကိုအီရန်အီရန်နိုင်ငံသာဟောင်းပဲ အဲ့ဒါကိုကျူးလွန်နေတဲ့အခါမှာကမ္ဘာလုံးမှာဆွေဒီနိုင်ငံကပြဿနာတက်နေပြီးတော့အခုဆိုရင်ဒါသူနိုင်ငံမှာခက်ခဲတွေကြုံနေရတယ်ဒါပေမဲ့လည်းသူနိုင်ငံဥပဒေကသူတို့တိစောက်ထားတဲ့သူတို့ဥပဒေကိုကျွန်တော်တို့အနောက်တွေနဲ့ပြင်ခိုင်းလို့လည်းမရပါဘူးအဲ့တော့ freedom of speech မှာဒါမျိုးအားနည်းချက်တွေရှိတယ်ဒါအခုလက်ရှိဒီနေ့ဆွေဒီနိုင်ငံကခံစားနေရတာ အဲ့ဒါကိုအခွင့်အရေးယူတဲ့လူတွေပေါ်တဲ့ခါကျတော့သူတို့လည်းအခက်အခဲတွေကြုံတွေ့နေရတယ်တကယ်လို့မှာဆွီဒင်ဆွီဒင်တိုင်းရိုးတွေမှာစန်တာတွေပြပြီးတော့မျိုးတွေရှိုးနေတာဖြစ်တယ်အဲ့တော့လူတွေစဉ်းစားတဲ့လူတွေကဒီဥပဒေပြင်လိုက်ပါလားဒါဘာသာရေးနဲ့ပတ်သက်တာဒါမှမဟုတ်ဆွီဒင်ဘက်ကလူတွေကအဲ့လိုစဉ်းစားတာမှမဟုတ်တာ
Error freedom of speech. Error Sweden and Gallet are council Ubama de Cuba, Letty Kanzania. Sweden and Gama. The Lazas and Abialu Yara will create a cool Ubido. You running and got young Sri Lari, Korean Bada Kuguere. You running and the Hanga. Islam Bada Winde Atomiata, Koran, Jani will be Jobi San Abian in the Kisaha. ဘာလို့မှရှိတဲ့ဆွေတင်တိုင်းအောင်လေကိုအစ္စလာမ်နိုင်ငံတွေကစာနာပြဝေတွေဖြစ်ပြီးတော့နောက်ဆုံးမနေ့ကဆိုရင်ဒီအကြံဖတ်မှုတိုက်ခိုက်နေတဲ့အန္တရာယ်ရှိတယ်ဆိုပြီးဆွေတင်မှာအမြင့်ဆုံးတက်လာတာတဲ့အဆင့်အောင်ရောက်နေအဲ့တော့သူရဲ့ အဲ့မဲ့သူဖရီးဒမ်စပီကိုသူကာကွယ်ခြင်းနဲ့ကမှအခုလိုပိစံမှုတွေနဲ့ရင်ဆိုင်နေရတဲ့အငင်းပွားမှုတွေတပ်ပေတွေအများကြီးဖြစ်နေတာအဲ့တော့ဒါဥပမာနောက်တစ်ခုပါအဲ့တော့ဥပဒေရပဲသူတို့မှဖြစ်နေတာဥပဒေရဖြစ်တည်နေတာအဝဇရပါ သူစနစ်ကိုစိန်ခေါ်မှုပေါ့ဆွီဒစ်အစစ်တွေကเนาะခရီးယံဘာသာကိုးကွယ်တဲ့ဆွီဒစ်အစစ်တွေကိုယ်တိုင်ကသူများဘာသာကိုမိရှုဖို့နေတာသူတို့ဘာသာကိုတော့သူတို့သိစိတ်ဝင်စားတော့ဒါပေမဲ့အဲ့ဒီချိန်မှာမနေ့တည်းကမှပြောင်းရွှေ့လာတဲ့ခရီးယံဘာသာနဲ့အစ္စလာမ်ဘာသာဝင်တွေကဆက်ဆက်ကြီးမကန်ဘူးဖြစ်နေကြပြီးတော့ပြဿနာအကြီးကြီးတဲ့ အဲ့တော့အဲ့ဒါမျိုးကိစ္စရများကိုလေဆွီဒစ်အစစ်ပေါ့နော်ဆွီဒစ်အဖြူအစစ်တွေပြောတာဆွီဒစ်နိုင်ငံမှာပွဲပွားဆွီဒစ်လူမျိုးအစစ်တွေကဘယ်တော့မှလုံးပါလဲမဟုတ်သူစိတ်လဲမဝင်စားဘူးဒါကြောင့်သူတို့ကဒီစနစ်ကြီးကိုဥတီရဖန်တီးထားတယ်အဲ့တော့ Through a right and wrong to the Amane of Mamma, Miss Sweden, a Yetida. Other day, I a song here for my true constitution as well. I'm hopeful. Sweden and a she you me you palari woman, the Yetida Ramo. Senate for my true Yetida. Any Senate through Yetida, the Senate go through you, Chile Senate go sink home, Pianera. The Dule, Tuning and Sweden and Dave. They have young Shulale, Iraga, young Shulara. ဒါမျိုးပဲလေသူကခရီးယံအီရန်နိုင်ငံမှာရှိခဲ့တဲ့မကြည့်ခဲ့တဲ့အခဲမကြည့်ခဲ့မှုကိုဒီမှာလာပြီးပြပေးဆက်တာပေါ့အဲ့တော့အဲ့တော့ဖရီးဒမ်အော့စပီချ်ပဲဒါကျွန်တော်အလဘတလဘာနေနဲ့ပြောတာပါအဲ့တော့ခါတလေကြရင်ခါတိပါလေ ဒီစနစ်တွေကိုကာကွယ်ဖို့ဒီအခွင့်အရေးတွေကိုကာကွယ်ဖို့ကတခါတလေကြရင်အလုံးအမတန်ခါသီးတဲ့အတွေ့အကြုံတွေနိုင်ငံကိုယ်တိုင်ကအောက်ခံစားရတယ်။ဆွီဒစ်ဒီစနစ်ကိုချက်သုံးနေတဲ့ဆွီဒင်နိုင်ငံနဲ့သူယက်တီထားတဲ့သူရဲ့ယက်တီချက်ဟာအခုလိုရှင်းအောင်မစင်စားတဲ့လူတွေပေါ်လာတဲ့အခါတော့ကျွန်တော်ပြောပြသားတော့အခုမီးရှို့နေတာဆွီဒင်အစစ်မဟုတ်ဘူး။ဆွီဒင်မှာနေထိုင်နေဆွီဒင်ခရီးယံဘု
ောက်တဲ့သူရဲ့ចောင်းတော်ရဲ့យ៉ាងစားတွေကိုလာဖြည့်ရှင်နေတာအဲ့တော့တကဘာလုံးမှာကြည့်တဲ့အစ္စလာမ်နိုင်ငံတွေကမခံမရနိုင်ဖြစ်နေတာအဲ့ဒါပဲဒါအကောင်းဆုံးနောက်ထပ်ဒါ freedom of speech ရဲ့ဆိုဂျိုးဆိုတာဒါမိမောင်းထိုးပြလိုက်ရတာအဲ့ဒါကိုကျွန်တော်တို့ freedom of speech မှာကာကွယ်ပေးဖို့လိုအပ်တယ်ကျွန်တော်တို့သဘောထားကြည်ဖို့လိုအပ်တယ်အပန်းအမှန်ကိုကျွန်တော်တို့သိချာဆုံးဖြတ်ဖို့လိုအပ်တယ်ဒီ social media ပေါ်လာတဲ့အခါမှာကောင်းကျိုးအများကြီးရှိသလိုဆိုးကျိုးအနေနဲ့သတင်းအမှားတွေဖြန့်ဝေမှုတွေသတင်းအထုတွေဖြန့်ဝေမှုတွေလှုပ်ဆော်မှုတွေအားနေပြီးတော့အများကြီး
ပြိပခါတွေဖြစ်နေတာဟာအမေရိကန်နိုင်ငံမှာဒီနေ့ဖြစ်နေတဲ့ပြိပခါအဲ့ဒီဆိုရှယ်မီဒီယာလေအမေရိကန်ပဲတီထွင်လာတာအဲ့ဒီရဲ့ဆိုဂျူတချို့ဟာအခုအမေရိကန်နိုင်ငံမှာကိုနိုင်ငံရေးသမားတွေအတုံးချပြီးလှုပ်ဆော်မှုတွေဖြစ်ပြီးအမေရိကန်နိုင်ငံမှာကြော်မကောင်းကြောင်းမကောင်းတွေဖြစ်ပြီးအခုတရားစွဲတင်မှုတွေဖြစ်ပြီးအဲ့တရားစွဲတင်တဲ့တရားသူကြီးတွေကိုချိန်ချောက်ပြီးတော့အွန်လိုင်းကနေချိန်ချောက်ပြီးတော့ပြောဆိုတာအတွက်မနေ့ကဆိုဖမ်းဆီးအရေးယူတဲ့အဆင့်တီတော့ရောက်ကုန်ပြီ verbally abuse ပါဇက်နဲ့ပြောဆိုတာအဲ့ဒါလေရာဇဝမှုပဲပါဇက်နဲ့ချိန်ချောက်တာအဲ့တော့ဒါတွေအားလုံးဟာကျွန်တော်တို့ကြုံတွေ့နေရတဲ့အနေအထားပဲအဲ့တော့ကိုယ့်ရဲ့အဖွဲ့အစည်းကို solid ပေါ့နော်ခက်ခိုင်မှမှအဖွဲ့အစည်းထားမယ်ခက်ခိုင်မှမှမူဝါဒချထားမယ်ခက်ခိုင်မှမှထောက်ခံတဲ့လူရှိနေမယ်ဆိုရင်ကိုလို့ဆရာရှိတာကိုဆက်လုပ်ပြီးအချိန်တိုင်းရင်ရလက်ကအပြည့်ပြီးသွားမှာအဓိကကရလက်ပဲအဓိကဖြစ်တယ်ကျွန်တော်တို့တော်လိုက်ရေးအဆက်ဆက်တွေအများကြီးဖြစ်ခဲ့တယ်ဘုလူလက်ထက်တွေကစားခဲ့တာအဓိကဆိုရင်ဒါဖတူတယောက်ပြောတဲ့စကားဆိုရင်ဘုလူလက်ထက်မှာဖြစ်နေတာကဒါဒီတခင်စေရိုးနဲ့ဘုလူရိုးနဲ့အကွဲပြဲဖြစ်တာအကွဲပြဲဖြစ်ပြီးတော့ဘုလူလက်ထက်မှာနိုင်ငံရေးသမားတိုင်းမှာတတ်ရှိတယ်ဘုကြောင့်ဆန်မှာလက်တက်ရှိတယ်ဂရုံဦးစောမှာလည်းရှိတယ်လူတိုင်းလူတိုင်းမှာတက်ရှိနေတယ်အဲ့တော့တက်တွေတက်တွေနဲ့ကိုပိုင်တက်တွေနဲ့နောက်ဆုံးကြတော့ဒီသခင်ဆိုးတို့မှလည်းတက်ရှိတယ်တက်တွေလူတိုင်းကဟိုဘယ်လိုပြောမလဲပုဂ္ဂိုလ်ရေကိုးခွဲတဲ့ပုံစံနဲ့ကိုပိုင်တက်တွေနဲ့ဖြစ်ကြတော့အကွဲပြဲဖြစ်တဲ့အခါကြတော့သခင်ဆိုးတို့ရဲ့ဒီအကွဲပြဲကိုကုလူကနိုင်ငံရေးအရာ KNU ကို KNDO ကိုအကူအညီတောင်းတယ်သူတို့ကကာကွယ်ပေးနေရတယ်အဲ့ဒီနေရာမှာနောက်တော့ကြတော့တကင်းစိုးတို့ကိုသူတို့ချင်းချင်းဖဆပလာနဲ့နေဝင်တက်တွေကမနိုင်တဲ့အခါကျမှဟိုကျွန်တော်တို့သင်ခဲ့တဲ့တမိုင်းမှာကရန်ကုန်ကိုကရင်သိမ်းလို့အဲ့လိုဖြစ်တယ်အမှန်ကအခုပတူပြောနေတဲ့ပုံစံကကရင်သိမ်းတာမဟုတ်ဘူးကရင်ကဦးနှုအစိုးရကိုကူညီပေးတာသူတို့ပမာတက်အခြေချင်းဖြစ်တာတကင်းစိုးတို့နဲ့တော့ခိုးသွားတဲ့အုပ်စုတွေနဲ့အဲ့ဒီရဲဘော်ပြုတ်သွားတယ်ပေါ့ဗျာအဲ့ဒါတွေပေါ့သိစိတ်ကတော့ကျွန်တော်လည်းသူပြောသလောက်ထားပါတော့အဲ့လိုဖြစ်နေတဲ့အချိန်မှာသူကရန်ကုန်ကိုမကြဘူးဝိုင်းလုပေးတာအဲ့ဒီအရင်မှာနောက်ဆုံးကြတော့နိုင်ငံရေးရသူတို့ KNDO ကိုသူတို့ KNDO ကလည်းသူတို့ကရင်တွေကိုကာကွယ်ဖို့ကရင်တွေကိုကာကွယ်ဖို့အတွက်သူတို့ကဖွဲ့ကြရတာ။ဘာလို့လဲလူတိုင်းလူတိုင်းကကိုယ်ပိုင်တက်တွေဖြစ်နေပြီဒီကေ။အဲ့ရနေသူတို့အကွဲပြဲဖြစ်တဲ့အခါမှာဥနုကဒီ KNDO ကိုအကူအညီတောင်းတဲ့အချိန်မှာဥနုကဟိုကရင်နုလို့တော့နာမည်အပေးခံရတာ။အဲ့ဒီနေ့နောက်ဆုံးကြတော့သူတို့အကွဲပြဲရနေပြီးတော့သူကနိုင်ငံမျက်နှာကိုကြည့်ပြီးကာကွယ်ပေးနေရနေပြီးတော့နောက်ဆုံးသူတို့ KNDU ကိုတရားမဝင်အဖွဲ့အစည်းပဲရှင်းညာပြီးဖျက်သိမ်းလိုက်တဲ့အခါမှာနောက်ဆုံးသူတို့ဒီတပြေးပြေးတပြေးပြေးနဲ့ဆုတ်ပြီးတော့ယနေ့ KNU အဖြစ်ရပ်တည်နေတာကိုသူမင်းကတမိုင်းတောင်းပြောပါလားအဲ့တော့ကိုပိုင်တက်တယ်ပေါ့ကိုပိုင်တက်တယ်နဲ့ကိုပိုင်တွေးခေါ်နေသွားကြတာဒါပေမဲ့1948 50အခင်ချင်းမဟုတ်ဘူးကဘာကြီးက2023ဆိုနှစ်ပေါင်း83နှစ်အကြာမှာကဘာကြီးမှာတိကျတဲ့ဒီ globalization ကနေတစ်ဆင့်တိကျတဲ့ဒီမိုဒီစနစ်နဲ့ဒီမိုဒီစနစ်ကြီးပေါ်ထွန်းနေပြီဖြစ်တဲ့အတွက်ဒီအာဏာရှင်တွေကနေပြီးတော့ဒါတနက်နေ့အာဏာထိန်းတဲ့ကိစ္စဟာဒါသူတို့အာဏာကိုပဲပြန်လဲယူသွင်းချက်တစ်မျိုးအဓိကတော့ globalization ဖွင့်လိုက်တဲ့ပြဿနာပဲglobalization ဖွင့်လိုက်တဲ့အခါကျတော့ဒီမဖွံ့ဖြိုးတဲ့လူတွေကိုဖွံ့ဖြိုးအောင်သွားလုပ်ရင်တိုင်းပြည်ကဘာကြီးရပဲပုံငင်းကြမလားဆိုတဲ့အတွေးကိုလည်းလုပ်လိုက်တဲ့အခါမှာကိုယ်နိုင်ငံတနာတွေကိုဟိုဘက်ဆင်းရဲတဲ့တရုတ်နိုင်ငံလူဘက်ကိုတနာတွေရွှေ့ပေးလိုက်သလိုဖြစ်သွားတဲ့အခါမှာကိုယ်နိုင်ငံသားတွေအစ်စ်တွေပေါ့အမှန်လူတန်းစားတွေကဆင်းရဲသားဘဝကိုရောက်ပြီးသူတို့ရရှိမဲ့အခွင့်အရေးတွေအားလုံးဟာအဲ့ဒီကနာတော့ဆင်းရဲတဲ့တရုတ်နိုင်ငံတို့ကိုရီးယားနိုင်ငံတို့ပေါ့ဥပမာပြောတာအိန္ဒိယတို့ရရှာတို့ကရရှိသွားပြီးတော့အဲလူတွေကလည်းနောက်ဆုံးအာဏာရှင်စနစ်ကိုပဲပြန်လဲချိန်ချောက်တဲ့ခါမှာဥက္ကဘာကြီးမှရင်ဆိုင်နေရတာနောက်ဆုံးပြဿနာကငင်းကြေးကြီးကခဏပဲရပြီးတော့ကိုယ်နိုင်ငံသားတွေစင်ရဲမွေးတည်တာပဲကြံခဲ့တယ်အဲတော့လူတဲ့ဒန်စာဆိုတာဒီမိုကရေစီနိုင်ငံတွေမှာပျောက်သွားတယ်ပြီးတော့ပညာတတ်လူဒန်စာတွေပျောက်ကုန်အတွေ့အကြုံရှိတဲ့ရင့်ကျက်တဲ့လူတွေပျောက်ကုန်အဲ့ဒီပြောက်တယ်တဲ့ဟာကိုလေသူတို့ immigration ဆိုတာကြီးကိုဖွင့်ပြီးတော့အဲ့ဒီလက်ဟာသွားတဲ့ဒီ
ဒီလူတတ်တန်းစားဒီအရေးချင်းရှိတဲ့လူနေရာကိုကနတော့ကဘာကအင်မီဂရန့်တွေနဲ့အစားထိုးသူတို့ပြန်ကြိုးစားတယ်။အဲရနေမှာသူတို့ကအင်မီဂရေးရှင်းကိုဖွင့်ပေးလိုက်ရပြီသူတို့စီးပွားရေးကိုဆက်ရမ်းပြီးတော့သူ့နိုင်ငံမှာလူတွေတိုးလာတယ်။သူ့နိုင်ငံမှာပြဌာန်းတဲ့စနစ်တွေအားလုံးကယိုယွင်းမှုတွေဖြစ်လာတယ်။အဲ့ဒါဒီနေ့ဒီမိုကရေစီနိုင်ငံကြီးတွေခံစားနေရတဲ့အဓိကပြဿနာပဲ။ဥပမာ ကိုယ်လည်းဖိုင်းဖြစ်တဲ့ရေချင်းရှိတဲ့တက်နီရှင်တွေမရှိသလောက်ရှာတယ်။မိုက်ဂရက်တချာရဲ့ပေါ်လစီကဂလိုဘယ်လိုက်ဇေးရှင်းနဲ့ကော်ပိုရေးရှင်းကြီးကိုဝီကန်နဲ့ပေါင်းပြီးဖွင့်လိုက်ပြီးတော့အဲ့ဒီစီးပွားရေးလုပ်ငန်းအားလုံးအမေရိကန်နဲ့ UK နိုင်ငံမှာအထူးပဲ UK နိုင်ငံအမေရိကန်နိုင်ငံရဲ့စီးပွားရေးလုပ်ငန်းအားလုံးကိုတရုတ်ကိုရွှေ့လိုက်တဲ့အခါမှာခုနိုင်ငံမှာ train လုပ်နိုင်တဲ့ technician တွေမျိုးဆက်ပြတ်သွားတာအဲ့ဒီထဲကအိမ်မှာလိုအပ်နေတဲ့ဒီလုပ်ငန်းတွေကိုလဲပတ်မဲ့ technician level ကမရှိသလောက်ရှာကုန်တယ်အခုပြသူနာပြုတ်တွေအပါဝင်ပေါ့အဲ့ဒါကိုသူတို့ကဘာနဲ့ပြန်အစားဖြစ်တယ်အဲ့ဒီကနေတော့တရုတ်ကအိန္ဒိယကတခြားကမ္ဘာက ဖိလစ်ပင်းကတက်နီရှင်တွေနဲ့ပြန်အစားထိုးပြီးအင်မီဂရန့်ကိုဖွင့်ပေးလိုက်တယ်အဲ့ဒီကနေပြသူနိုင်ငံကိုပြန်လဲပတ်ဖို့စူးစမ်းပြီးတော့သူတို့ပို့ပြိုးပြီးတော့ဒဏ္ဍာကျွဲဝချမ်းသာလာမှုသူတို့ကော်ပိုရေးရှင်းတွေကျွဲဝချမ်းသာလာမှုတွေ အဲ့ဒီယူအဲ့ဒီယူကေနိုင်ငံယူအက်စ်နိုင်ငံမှာရှိတဲ့အနာဂတ်လူလက်တန်းစားပြည်သူများရဲ့အခွင့်အရေးတွေအားလုံးကိုခြာနင်းပလိုက်တာဒီနေ့အထိအဲ့ဒီပဋိပက္ခဟာမိုက်ဂရက်တချာတော့ဘောကခုနှစ်ဆယ်တဲကပြောင်းသွားတဲ့အပဋိပက္ခဟာယနေ့အထိယူကေနိုင်ငံမှာအနေချက်ဆိုတဲ့အဒီနေရာတွေမှာတချို့အစိုးရယုံထားတာတွေမှာစကေးလေဗယ်ဆိုတဲ့တက်ကြွနားလေတဲ့ပညာရှင်တွေယနေ့ဒီရှုပ်တည်ပြနေတာ အဲ့ဒါကိုအိန္ဒိယကအစားထိုးအခုဆိုရင်ဘရက်စစ်မထွက်ခင်တုန်းကကျတော့ဥရောပကနေမထွက်ခင်ဘူးအီယူမှာရှိတဲ့ခါကျတော့အဲ့ဒါကိုသူတို့ဥရောပသားအချင်းချင်းနဲ့အစားထိုးဖို့ကြိုးစားတဲ့ကမ္ဘာကနတော့ပိုလန်တို့ဘူလ်ဂေးရီးယားတို့ရူမေးနီးယားတို့အများဆုံးနဲ့အစားထိုးလိုက်နိုင်တယ်အဲ့ဒါကလည်းကနတော့မျိုးချစ်စိတ်ဆိုတဲ့ဟာကြီးနဲ့လှုပ်ဆော်ပြီးနိုင်ငံရေးအာဏာရရှိဖို့အတွက်မစ္စတာမိုက်က
အဲ့ဒီဥရောပကထွက်တဲ့အတွက်အဲ့ဒီခဏတော့အရှိဥရောပနဲ့အစားထိုးတဲ့နေရာကိုစားထိုးဖို့မရှိတဲ့ခါကျတော့လွယ်လွယ်ကူကူအိန္ဒိယကခေါ်သွင်းပါတယ်အဲ့ဒီအချိန်မှာအိန္ဒိယကနေအမြောက်အများလူကြီးတန်းထောင်ချီတဲ့အိန္ဒိယကနေအခုအမြောက်အများဝင်လာပြီတော့အိန္ဒိယတွေကိုစားထိုးဖို့ကြိုးစားတဲ့နေရာမှာအဲ့လာတဲ့လူတွေကလည်းမြန်မာနိုင်ငံသားပဲအိန္ဒိယလာတဲ့လူတွေအားလုံးပါလေချမ်းသာတဲ့လူမှလာနိုင်
technician level ဖြစ် shortage ကြီးအခုဒီပြန်ဖြစ်လို့မရဘူးဖြစ်နေတယ်။ဒါကြောင့်ဒီတူရီပါတီဆက်သုံးတဲ့အုပ်ချုပ်လိုက်တဲ့ယူကေနိုင်ငံဟာဒီ G7 ကဘာကြီးကလက်တွေ့ရင်ဆိုင်နေရတာအဲ့တော့နိုင်ငံသားတွေရေဆန္ဒကိုတခါတရံကြရင်တက်ကြွနားလေတဲ့နိုင်ငံရေးသမားတွေကထိန်းចောင်းပေးဖို့လိုအပြန်ရောအဲ့တော့ဒီမိုကရေစီဆိုတာအပြန်အလှန်ထိန်းចောင်းမှုရှိတယ်ဒီမိုကရေစီဆိုတာအပြန်အလှန်ထိန်းចောင်းမှုရှိတယ်ပြည်သူဆန္ဒ ပြည်သူရဲ့အာဏာလို့ဒါကျွန်တော်တို့ပြောနေတာဒီပြည်သူဆန္ဒဖြစ်တဲ့အဖြစ်တွေအများစုသောအင်္ဂလိပ်အစစ်တွေကသူ့နိုင်ငံကိုကရတော်သူတို့ရဲ့ခေါင်းဆောင်မာဂရက်သက်ချာရဲ့ policy ရွေးချယ်မှုကြောင့် global
million are the tedium machine, machine the Lauchanian. Eddie Longan, the Bega Shuritim, Indiana Tioma, million are the tedium, which you don't know, Lady Polabi, Yuki Maga, million are the tedium, Piawari. Go by Longan Shinny Piaw, you go to Lotomari to be saying all. Eddie say Evarago, EU Towing, EU Alotomari, Pizzia. Arago, the Rukosco, Tizita, Machin Piavene. I don't know when I got a lot of the chain on Larry, so we are Paga Twame, we are Paga Twame, so we are say daddy. You just said it to Papa Polaracama. Erago, Losari, Nanga in the Mariga. Maman Gangan, Pidugo, Shimbiari, Petulia Shimbiari, Mahopu, Nangalu, Echea, Uyoba Dario, Miru Twalalu, Malayle, the Cha India Dari, Koko Koma, Nangalu, Echez, a Koko Koromes, Rotita, Machimbiabi. Erago, Losar Nanga in the Mariga. Pidu Sanago, Pimpia Bid. Erapidu at the PB, you just said it to Papa Pibi, Uyoba Twame, Twame Pibi. มันก็ปิดตัวได้แก่ทรัชเชนไลน์เนาะနိုင်ငံသမားတွေอ่ะရှိနေပြီးသူကိုလမ်းလွဲမသွားအောင်မပြနိုင်ပြီဒါကိုလှုပ်ဆော်လိုက်တဲ့အခါမှာဥရောပကထွက်တဲ့အဆင့်ကိုရောက်တော့သူတို့စီယုံနာမအောင်မြင်ဘူးပေါ့မထွက်တဲ့လူကလည်း40 ရှိရှိတယ်50တယ်ဒါပေမဲ့အဲ့ဒီနိုင်ငံသမားတွေထောက်ကမှန်တဲ့ဘက်ကထောက်ပြတဲ့အတိုင်းပဲဟိုလူတွေလမ်းလွဲပြေးလိုက်ပြီမယ်တကယ်တဲ့အဲ့ဒီလက်ဟာသွားတဲ့နေရာကိုစားပြေ
driver တွေအဲ့ဒါကျွန်တော်ပြောတဲ့ technician level တွေ nasma တွေနော်တခြား engineer တွေပေါ့ကျွန်တော်ပြောတာဘွဲရမဟုတ်ဘူးနော်ဒီနိုင်ငံမှာဘွဲရလုံနေတာမဟုတ်ဘူး technician လုံနေတာအဲ့တော့ဘာမှပြရဘွဲလာဘွဲဘွဲလာပြောတဲ့လူတွေကျွန်တော်အမြဲပြောနေဘွဲလာရလို့ဒီနိုင်ငံမှာလုံရဘူးမရှိဘူးဒီနိုင်ငံမှာဘွဲရမလို့ဒီနိုင်ငံမှာတကယ်ကျွမ်းကျင်တဲ့ skill level လို့အိန္ဒိယဘုသူ့အစားထိုးတာအိန္ဒိယတွေအစားထိုးတာငကူတွေပြောတဲ့အိန္ဒိယကိုအစားထိုးတာဘာလို့ငကူတွေကဒီနေရာကဒီအလုတ်ကင်ကရှိကိုရှိနေတာအရှိယောပနဲ့မကဒီမင်းတို့ထွက်လာရင်လေတခြားအစားထိုးအေးတခြားအစားထိုးတဲ့ခါကျတော့အိန္ဒိယကလက်ကျော်မတင်တဲ့ technician level မဟုတ်တဲ့ဘွဲရတွေရောက်လာအဲ့ဒီဘွဲရတွေကအခုလိုလဲလိုအပ်တဲ့အလုတ်တွေကကွက်တိမဖြစ်တဲ့ခါကျတော့အခုလည်းဒီပြဿနာအခုဒီတက်အဲ့တော့အိန္ဒိယတွေကိုခန့်ပြီးွားရင်စေယုတ်တခုကနောက်ထပ်မခန့်ရတော့ဘာဖြစ်လို့လဲသူတို့ဒီဘွဲရဖြစ်နေ over scale တွေဖြစ်နေအဲ့တော့အဲ့ဒီအမားတွေအားလုံးကကြီးကျင်အဖြစ်အမားမဟုတ်ဖြစ်ပြနေတာဒီခုကိုကြီးကျင်အဖြစ်နှစ်ဖက်လုံးက diverse ဖြစ်နေတယ်ပြည်သူရဲ့လိုအပ်ချက်အတိုင်းကိုလည်းတစ်ခါတလေကြာရင်နားလေတဲ့နိုင်ငံကြီးအတိုင်းဝိုင်းလူတွေကရှင်းပြတယ်ပြည်သူရဲ့အဲ့ဒီလိုအပ်ချက်ကိုနင်းပြီးတော့လှုပ်ရှားသွားရင်နောက်ဆုံးဘယ်သူနဲ့နားအဲ့ဒီပြည်သူပဲနဲ့နားအဲ့ဒါ market တချာရဲ့အမားပဲအဲ့ဒီ globalization အမားဟာဘယ်လောက်ထိသွားလိုက်လဲဆိုတော့ democracy စနစ်တည်ဆောက်နေမှုနဲ့ဒီမိုကရေစီရဲ့အင်အားကြီးထွားမှုကိုဖျက်ဆီးသလိုဖြစ်သွားပြီးတော့တဖြည်းဖြည်းအင်အားချင်းနေအောင်လုပ်ပြီးတော့အာဏာရှင်နိုင်ငံကြီးမှာအာဏာရှင်တွေကြီးထွားအောင်သွားလုပ်ပြီးသလိုဖြစ်ပြီးအဲ့ဒီအာဏာရှင်စနစ်ရပဲမှန်တယ်အောင်ရောပြောချင်တာကွန်မြူနစ်စနစ်ရပဲမှန်တယ်အောင်တရုတ်လူမျိုးတွေထင်ကုန်ပြီသူတို့ကြီးပွားသွားတာပေါ့အဲ့ဒီကနေဦးအာဏာရှင်ကိုတီထောင်တဲ့ခါကျတော့ဒီမှာဒီမိုကရေစီစနစ်ကိုတည်ဆောက်ထားတဲ့လူတွေကရိုက်ခတ်မှုတွေအကြီးကြီးဖြစ်နေတာဒါကိုကြည့်ကြရပြီ policy အမှားဆိုတာကိုပြောချင်တာသူတို့ policy က corporation ကြီးတွေတည်ထောင်တယ်ကမ္ဘာကြီးကိုသူတို့ကလက်ဝတ်ကြီးအုပ်ချင်တယ်တရုတ်စီးပွားရေး market ကြီးအိန္ဒိယစီးပွားရေး market ကိုမြင်တယ်အဲ့လိုမြင်နေတဲ့သူတို့နိုင်ငံကြီးပွားမယ် corporation ခေါင်းဆောင်တွေကြီးပွားမယ်ဒါပေမဲ့အဲ့ဒီအထွတ်ဒီမှာရှိတဲ့လုပ်ငန်းတွေစက်ယုံတွေအားလုံးကိုလဲလိုက်ရတာပြည်သူတွေရဲ့အလုပ်ကိုင်နဲ့ထမင်းလုံးနဲ့သူတို့နိုင်ငံတိုးတက်မှုနဲ့သူတို့ corporation တွေကြီးပွားဖို့လဲလိုက်ရတဲ့အခါမှာအဲ့ဒီချိန်ကတော့ဘယ်သူမှမယုံခဲ့ဘူးအာ globalization ဘာဖြစ်တယ်ညာဖြစ်တယ်အာပြောနေရတာဒါပေမဲ့ယနေ့နှစ်ပေါင်း40လောက်ကြာတဲ့အခါ50လောက်ကြာတဲ့အခါမှာအဖြေရထွက်လာပြီကိုယ်နိုင်ငံမှာဆင်းရဲကုန်ကမ္ဘာအချမ်းသာဆုံးနိုင်ငံမှာဆင်းရဲသားတွေပေါ်ကုန်ပြီလူကြီးမင်းများကမ္ဘာအချမ်းသာဆုံးနိုင်ငံမှာအစိုးရလုံးလုံးပြီးတော့ထမင်းစားမလောက်တော့ဘူးအကျွေးပက်လည်းဝိုင်းနေကြပြီမယုံမရှိနဲ့အနေချက်မှာလုံးတဲ့အသူနာပြတွေရောအသူနာပြုတွေရော food bank လို့ခေါ်တဲ့အစိုးရကအစားတောက်လည်းကားဝေတဲ့ charity လည်းကားဝေတဲ့နေရာမှာတန်းစီနေရပြီစားမလောက်ဘူးနေစေးလည်းမလောက်ဘူးကုန်ကြမ်းစည်တွေလည်းမလောက်ဘူးတကယ်ကိုဖြစ်နေတာတကယ်ကိုဖြစ်နေတာနိုင်ငံသားတွေအားလုံးဟာဒုက္ခသလောက်ပင်လေဝေးနေကြတယ်အဲ့ဒါအရှိတရားပြစနစ်ကကောင်းနေလို့သာဖိမနေတာမှားလို့မရဘူးမှားတာလည်းဒုက္ခရောက်အဲ့ဒါဘသူကဖန်တီးလိုက်လဲစနစ်ကဖန်တီးပလိုက်အဲ့စနစ်ကိုဘသူကဖန်တီးလိုက်တယ်နိုင်ငံသမားတွေဖန်တီးလိုက်တယ်ပြီးတော့အဲ့နိုင်ငံသမားတွေကပဲပြည်သူတွေရဲ့မြို့ချစိတ်နဲ့နိုင်ငံသားတွေဝင်လာအောင်ထပ်ပြီးတော့လှုပ်ဆော်လိုက်တဲ့အခါအဲ့ဒီတော့ကမှန်ကန်တဲ့နိုင်ငံသမားတွေနဲ့ပညာရှင်တွေကပြောတယ်မဟုတ်ဘူး
မတို့ EU ကထွက်ရင်လေအဲ့နေရာကိုအစားထိုးရမှာဘာလို့ဒီအလောက်ကင်ဘယ်သူလုံးပါလဲမတို့လည်းမလုံးအထူးသဖြင့်အခု cherry pick လို့ဟာမျိုးပေါ့ပန်းသီးခူးတဲ့အလုပ်တွေပါတယ်အဲ့ဒါတွေကပင်ပန်းတယ်အငြိကော EU မှာရှိနေသူကသူ EU ကဆင်းရဲတဲ့နိုင်ငံတွေကသူကသူအလိုလိုလာလုပ်နေပြဿနာလည်းမရှိဘူးသူတို့ဒီနိုင်ငံမှာလည်းမနေဘူးသူတို့လွတ်လွတ်ပြီးပြန်သွားအခုအိန္ဒိယကလာတဲ့လူတွေကလာရင်ဒီမှာအပီးနေတော့မှာဒုက္ခတွေမျိုးစုံရှိတော့မှာအဲ့ဒါမျိုးတွေကျွန်တော်ကနိုင်ငံကိုချီပြီးပြောနေတာမဟုတ်ဘူးเนาะဒါလူမျိုးရေးပြောနေတာမဟုတ်ဘူးစနစ်ကိုပြောနေတာနောက်ဆုံးကြတော့ဗာပြည်လေအားလုံးကိုပြန်ချုပ်ကြည့်လိုက်ရင်တိုင်းပြည်ပြည်သူပဲဆင်းရဲတာပြည်သူဆင်းရဲနေတာပြည်သူတွေဒုက္ခရောက်နေတာအဲ့တော့ဒီမိုကရေစီစနစ်ဆိုတာအပြန်အလှန်ထိန်းချုပ်နေတာပြည်သူကလည်းနိုင်ငံရေးသမားကိုထိန်းချုပ်သလိုနိုင်ငံရေးသမားတွေကလည်းပြည်သူကိုပြန်ထိန်းချုပ်လို့အမှန်တရားတွေချပြောပြီးတော့ပြည်သူကိုနားလည်အောင်စည်းရုံးလို့ရတယ်ဒါမဲ့မဲစနစ်ရဲ့ရွေးချယ်တာဖြစ်တဲ့အတွက်ပြည်သူကပဲဆုံးဖြတ်လာတာဖြစ်တဲ့အတွက်ပြည်သူကပဲခံရမှာကိုရွေးချယ်တာပဲလေအခုထိနေတဲ့အတိုင်းပဲအဲ့ဒီ unskilled labor တွေပေါ့ unskilled ဆိုတာသူက overskill လို့ခေါ်မှာပေါ့ overdose လို့ပဲသူကပွဲရမလို့ကျင်ဒါမဲ့အိန္ဒိယလာတဲ့လူတော်တော်များများဟာပညာတတ်တွေများတယ်ပတ်စံရှိတယ်လေအဲ့တော့အဲ့လူတွေအားလုံးကဒီမှာအောက်ခြေလုပ်တွေဝင်လုပ်တဲ့ခါကျတော့အလုပ်နဲ့လည်းမကိုက်ဘူးအဆင်လည်းမပြေဘူးလုပ်ငန်းခွင်မှာသူတို့လိုချင်တာ skill level လိုချင်ဒါပေမဲ့သူတို့ဒီရောက်လာတဲ့ခါကျအလုပ်ရရင်ပြီးရောဆိုလိုက်လျှောက်ကြတော့အဲ့မှာအခက်အခဲတွေဖြစ်နေတာဒါလေးကိုကျွန်တော်ကဒီနေ့ဟိုအလာဘာတလာဘာအနေနဲ့ပဲပြောချင်တာပါမင်္ဂလာပါအဲမင်္ဂလာပါဦးမင်္ဂလာပါမင်္ဂလာပါကျေးဇူးပါသူနေပါကြိုက်တာဆွေးနွေးလို့ရတယ်ကြိုက်တာပြောခွင့်ရှိပါလေကြိုက်တာပြောရဲဆိုတော့ဆရာပြောတာတော့တော်များများပြည့်စုံနေပါပြီညာထောင်တာလေဟုတ်ကဲ့ပါဟုတ်အခုအနေထားတော့ဘလူမြင်လဲပေါ့အခုအနေထားကျွန်တော်တို့ຫນွေဦးတွက်လိုင်းအတွက်ဆရာဘလူမြင်လဲပေါ့ဆရာအခုအနေထားပေါ့အခုသူတို့တွေတော့ဒီမြောက်ရီလည်းအခုသူတို့တွေလုံးဝဘယ်လိုပြောမလဲအဲ့တရားကလေးကျိုးဝဲတရားကလေးသူတို့ပြန်ပြင်ခွင့်ပေးရဲဆိုတော့သူတို့တော့အနေထားတစ်ခုခုတော့ရှိမှာပေါ့နော်ဆရာနော်ကိုရီးလည်းနိုင်ငံရေးတော့တိတ်တော့နားမလဲပေါ့ဆရာရဲ့တစ်ခုခုတော့ရှိမှာပေါ့အဲ့လိုတော့ထင်တယ်ကျွန်တော်တော့ဆရာပြောတဲ့တိုင်းတော့ကျွန်တော်ပြည့်စုံပါဆရာအဲ့ပေါ့လေဒါကကိုမသိတဲ့မမြင်တဲ့ဟာတွေရှိမှာပေါ့ဗျာနော်ဟုတ်ကဲ့ဒီသရာကိုပြန်ပြင်ခွင့်ပေးတဲ့ကုန်သီးစီးဆန်းကိုသွားရဲဆိုရင်တော့ဒါတော့ဒီသူတို့ရဲ့ဆုံးဖြတ်ချက်ပေါ့နော်ဒီဟိုစဉ်းသင့်မဖြစ်သေးဘူးပဲပြောရမှာပေါ့မြောက်ပြည်ကိုယူဖို့အတွက်သူတို့မစင်စားသေးဘူးဆိုလဲသဘောပဲပြောရမှာပေါ့အဲ့တော့မြောက်ပြည်မှာဟိုသူတို့မတားဆီးနိုင်သေးဘူးလဲပြောရင်ပြောရမှာဆိုလဲသဘောပေါ့သူတို့ကအဓိကကမြောက်ပြည်တဲ့လက်ကတ်တောင်ကုန်းလိုနေရာကိုပူစားပေးနေတဲ့သဘောမျိုးလဲဖြစ်ရင်ဖြစ်မှာပေါ့ဟိုကိုကဟိုနည်းနည်းလေးနဲ့ကြဲကြဲဝိုင်းနေရတဲ့အနေအထားမျိုးပေါ့နော်ကျွန်တော်တို့ကဖြစ်ချင်တာပဲရှိတယ်သူတို့မြေပြင်မှာတကယ်တိုက်နိုင်ခိုက်နိုင်ဓာစီနိုင်တဲ့အင်အားကမလုံလောက်သေးလို့လည်းဖြစ်နိုင်တာပဲဘာဖြစ်လို့သူတို့ဟိုဘက်ကအာနာရှင်ဘက်ဘက်ကတော့တက်ကိုသူတို့လိုသလိုဟိုဘက်ကိုတထောင်ဒီဘက်ကတထောင်ရွှေ့နိုင်ပြီပဲကျွန်တော်တို့မှာတက်ရွှေ့ပြောင်းရတာခက်ခဲရှိတယ်လူစုဆောင်ရတာခက်ခဲရှိတယ်လက်နက်ခဲရန်ခက်ခဲရှိတဲ့ခါကြတော့ကို့အနေအထားကို reality ပေါ့အရှိတရားကိုလက်ခံပြီးချစ်ချစ်ချစ်ချိန်နဲ့လုံနေတယ်ဆိုတဲ့သဘောမျိုးတက်ရောက်တာပေါ့ဒီလိုပဲပြောရမှာပေါ့အချိန်မကျသေးဘူးလို့ပဲပြောရမှာပေါ့ဟုတ်တယ်ဒါပေမဲ့တော့အခုတည်နေတက်လာတာကတော့တော်တော်လေးတော့အားရှိဖို့ကောင်းတယ်ဆရာဟိုစခန်းသိန်းဒီစခန်းသိန်းဆိုတော့ဘယ်လိုဖြစ်ဖြစ်ကျွန်တော်တို့ပြည်သူလူထုတွေအတွက်တော့ပိုအားရှိတာပေါ့အဲ့တန်ပဲလဲကြားချင်တာလေဆရာဟုတ်ပါတယ်ဟိုကျွန်တော်တို့ကဟိုဘယ်လိုပြောမလဲကိုရှိတဲ့အင်အားရန်သူအင်အားနှစ်ခုလုံးကိုသိဖို့လိုတယ်လीမနေ့ကလည်းလာဆရာဦးရေမပြောတာပဲဒါအမှန်တရားပဲလေအဲ့ဒါကိုအဲဒီအဲအဲ့ဒါကိုကျွန်တော်တို့ကဒီချင်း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 လေးလုပ်စီကြပါလေနော်သူချင်းချင်းလေးသူတို့စဉ်းစားနေတဲ့သဘောရှိမှာဟိုသူတို့ကျွန်တော်တို့ဘက်က ready ဖြစ်နေဖို့ဟာဟိုဒီ Facebook သတင်းတစ်ခုတော့တက်ရုံနဲ့ ready ဖြစ်တာမဟုတ်ဘူးလေမြေပြင်မှာစစ်ရေးနေထားရဘလောက်ဒီကိုတက်ပင်နေရမှာရှိတယ်ကိုပိုင်အင်အားဘလောက်ရှိလဲသူတို့ဘက်ကလာရင်ဘလို့ပြဒါဒီရှိမှာပေါ့နော်အဲ့ဒါတွေအားလုံးကိုသူတို့ချင်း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 နဲ့သူတို့စဉ်းစားနေတဲ့သဘောပဲကျွန်တော်တို့ပြောသလိုပဲမြောက်ပြည်မျိုးကိုချက်ချင်းဝင်သိမ်းပြီးတော့ဒီလမ်းကြီးကိုဖြတ်ချင်တာလည်းသူတို့လုပ်ချင်ပါပဲဒါပဲအနေအထားတွေရှိလို့ဖြစ်မှာလို့ပဲကျွန်တော်တို့ကဟိုသူတို့ရဲ့ judgment လို့ခေါ်မှာပေါ့သူတို့ရဲ့ဆုံးဖြတ်ချက်နဲ့ကိုကျွန်တော်တို့ကယုံယုံကြည်ကြည်နဲ့ပဲကြွားမှာ
ဟုတ်ဟိုနေရာကျွန်တော်ဆွေးနေရကိုကတော့ဖြစ်ချင်တာပေါ့ကိုပီတီလူလူတွေအတွက်ကိုကြည့်ပြီးတော့ကိုကတော့ဖြစ်ချင်တဲ့ဆန္ဒတွေကများနေစိတ်ဆန္ဒတွေများဒါပေမဲ့ UNG အစိုးရဖွဲ့တွေရော PD ရဲ့ဖွဲ့တွေရောဒီ EAO ဖွဲ့တွေကမှသူတို့မှတော့သူတို့ကသူတို့တခုခုရှိတော့ပေါ့သူတို့တွေဒီလိုမျိုးလောလောဆယ်ခဏခိတရရင်နောက်ပြီးတော့ပြည်သူလူထုဘက်ကလည်းကြည်ရလဲပါတာလဲများလာပေါ့ဆရာရဲ့အဲ့လိုတော့ထင်တာပေါ့ကျွန်တော်ကတော့အဲ့ပေါ့ပြည်သူတွေကိုလည်းစီးပွားလုပ်စေခြင်းတဲ့သဘောမျိုးလဲပါမှာပေါ့နော်နော်အဲ့ဒီလမ်းမဆက်သွယ်ရေးဖွဲ့ထားတဲ့အတွက်အဲ့ဒီရနေတဲ့စင်ကိုကိုတိုင်ရဲ့လမ်းကြောင်းလဲအေးရသွားနေတာလဲဖြစ်နေတာသူတို့ကလည်းအဲ့ဒီလမ်းမဆက်သွယ်ရေးအသုံးချသလိုကိုဘက်ကလည်းအဲ့ဒီလမ်းမဆက်သွယ်ရေးကိုအသုံးချနေရတဲ့အနေအထားမျိုးလဲဖြစ်နေတာပေါ့အဲ့တော့ကျွန်တော်တို့ကအစုံလုံးမသိနိုင်ဘူးကိုဖြစ်ချင်တာကိုပြောတော့ပေါ့နော်အဲ့မဲ့ဟိုအနေထားရတော့လက်ခတ်တောင်ကပူဦးစားကြာနေတယ်လीအဲ့ဒါကိုဦးစားပေးပြီးအရင်လုပ်နေတယ်ဆိုတဲ့သဘောပဲဖြစ်မှာပါဟုတ်တယ်ဟုတ်တယ်ဆရာအဲ့လိုပဲဖြစ်မှာပဲအနေထားတော့အချိန်ကြီးရတော့အများကြီးတိုးတက်လာပါပြီအရင်အခုတို့အခုဆို2023ကုန်ဘောကလည်း4လလောက်ပဲလှူတော့တယ်ဆိုတော့အနေထားတစ်ခုတော့ဟုတ်တယ်เนี่ยဆရာပြောလို့မဟုတ်ပဲအနေထားတစ်ခုတော့တို့တွေတစ်ခုတော့ဖြစ်လာတယ်အခုကလည်းဟိုဆိုစစ်မျက်နှာတော်တော်များများကလည်းဖွင့်လာပြီလေတော်တော်များများဖွင့်လာပြီဆိုတော့ဆရာဟုတ်တယ်เนี่ยတင်ပြသွားလို့မဟုတ်ပဲကျွန်တော်တို့ဟိုတို့မှကကြာရခတ်နေပြီဟိုကလည်းအဆင်မပြေဒီကလည်းအဆင်မပြေဟိုကလည်းအဆင်မပြေဆိုတော့တို့မှကဘယ်ရင်ဘလို့ဘယ်ရင်ဘလို့တွားမယ်ဘလို့လုံးအောင်မယ်ဆိုတော့အခုအနေထားတို့များဒီနေ့လည်းတွေ့ပါတယ်ဒီမှာတွေ့ရတာဟိုကိုပီတူဒါဟိုစစ်သားတွေလည်းဒါမြန်မာပြည်သူပြည်သားတွေပဲလေတွေ့ရတော့စိတ်တော့မကောင်းပေါ့ဒါပေမဲ့လည်းဒီသူတို့ကို brain ဝင်လောက်ခံထိထားတာရဲ့နောက်ပြီးွားတော့သူတို့မှကလည်းတချို့တွေကလုံးဝဟိုလုံးဝ brain ဝင်ထိပြီးတော့လေဘာမှမတည်တဲ့လူတွေရှိတယ်အခုဆိုရင်တော်တော်များများလည်းဟိုဥစားပေါ့နေပြီးတော့မှလည်းဒီတိုင်းပဲဒီတိုင်းမှတချို့တွေတော်တော်များများပဲPDF မကောင်းကြောင်း MUG မကောင်းကြောင်း EAO တွေမကောင်းကြောင်းအခုဒီနေပြီးတော့မျိုးပေါ်လောင်းထီကိုဒီသူတို့ဘက်ကလူတွေကတော်တော်မျိုးပြောနေတော့မယ်ဆရာအဲ့ဟာတွေ့ရတာအဲ့လိုတွေ့ရတော့လဲကိုစိတ်မကောင်းဖြစ်ရုံကလွယ်ဘာမှသူတို့ကမလုပ်ပြီးနိုင်တော့ဘူးလေအခုချိန်မှာတော့ဆရာအဲ့ဒါကလည်းသူတို့ဘက်ကလူကပြောမှာပဲလေသူတို့ကဟိုစစ်ကောင်စီကောင်းလို့သူတို့စားနေရရာထူးရနေရလေအဲ့လိုအဲ့လိုပေါ့အဲ့ဟာဘောဘယ်လိုပြောမလဲဆိုတော့ဆရာသူတို့အခုချိန်မှာတော့ဒါတွေကတော့ဒါတီးတည်နေပြီပေါ့အခုဆိုနှစ်နှစ်ခွဲနီးပါးလောက်ရှိနေပြီဆရာရေဟုတ်တယ်ဟလားအနေထားအခုဆိုလည်းဟိုတနေ့ကဗင်္ဂလားဒေ့ကဒီမှာဘန်ကနော်ဒီစစ်ကောင်စီကိုလုံးဝကန်ဆယ်လုပ်လိုက်ပြီသူတို့တွေမလောက်ပဲတောင်းဆိုတောင်းဆိုဟိုကလုံးဝပိတ်ထားလိုက်ပြာနိုင်ငံတကာရေးခင်းမှဆိုလည်းတော်တော်များများကသူတို့နဲ့လောလောဆယ်မဆက်သွယ်ထားကြတော့လေဆရာရေမဟုတ်လေတချို့တွေဆိုရင်ဒါသူတို့တွေတိထိုင်နေပေါ့နော်သူတို့တောက်ခံလို့ပဲဒီကောင်တွေတက်ဆိုးရှိနေတာလို့ပဲမြင်နေဆရာမှန်ပါတယ်အဲ့ဒါမှန်ပါတယ်ဒါပေမဲ့ဟိုယူယူလေးပေါ့နော်ကျွန်တော်အမားမပြောချင်ပါဘူးကျွန်တော်အမားကျွန်တော်နဲ့လည်းမဆိုင်ဘူးဒါပေမဲ့အခုကတော့ပြောကြည့်မယ်နော်ဘာလဲဆိုတော့သူတို့ကိုပေါ့နော်သူတို့ကိုဟိုဘယ်လိုပြောမလဲစစ်ပွဲတစ်ခုကိုမဖန်ဖန်တီးပြီးတော့ကိုတနေရာကိုစစ်ပွဲတစ်ခုလုပ်ပြီးတော့ကိုဟိုအမှဲ့ချွေချွေနေတယ်လို့ပဲယူဆတယ်ကျွန်တော်ကသူတို့ကိုဟိုတိမ့်ဖို့အတွက်အင်အားကကိုကဟိုမပြည့်စုံသေးဘူးပေါ့မပြည့်စုံသေးဘူးဆိုတာကို့မှာလွတ်လွတ်လပ်လပ်အဲ့ဒီရွှေ့ပြောင်းလို့မရတဲ့အနေအထားတစ်ခုရှိတယ်ချိန်တော့ကွန်မန်းအရာစုပေါင်းလို့ပေါ့အခက်အခဲရှိနေတဲ့အချိန်မှာသူတို့ကိုဘယ်လိုပြောမလဲဟိုစပေါ်တခုကိုစကန်တခုဝင်စည်းတယ်ဗျာဝင်စည်းတယ်ဆိုရင်သူတို့တိုက်ရမယ်တိုက်ရရင်ဘာဖြစ်မလဲသူတို့တွေကြဆုံးမယ်ကြဆုံးရင်ဘာဖြစ်မလဲသူတို့ဒီတိုက်တန်းရှုံးလိုက်စိတ်တဲ့ရေရပြုတ်ွဲမယ်အဲ့တော့သူတို့တွေကိုအင်အားဖြုံးတီးအောင်သူတို့တွေကိုစိတ်တဲ့ရေရရချင်းချောက်နေတယ်ကျွန်တော်တို့ကအဲ့ဒါမျိုးဖြစ်အောင်ကိုလှလှပပဒီစကန်သိန်းတိုက်ပွဲတွေကိုရွေးချယ်ပြီးတော့ကိုပြင်ပတ်ထားပြီးတော့ကိုတာဂက်လုပ်ပြီးတော့ကိုတမင်လိုက်လုပ်နေတာဥပမာနေပြည်တော်မှာအခုဒီပြင်မနာသံတောင်ကိစ္စဆိုဒါတမင်လုပ်တာသူတို့ကိုကျွန်တော်တို့ကစိတ်တက်ရေးရရထိုးခွဲတာဘာလို့ထိုးခွဲနေတာလဲမင်းအောင်လိုက်မှမဟုတ်ဘူးအောက်မှာရှိတဲ့သူတို့ရဲ့တက်တွေကိုကျွန်တော်တို့ကလုပ်နေတာဘာလို့ဆိုတော့အရင်တော့ဆိုရင်တက်တဲ့ဝင်ရင်ဘုသူမဆိုးပေါ့နော်ပူကြီးတက်ရင်ဖူးဆိုတော့ကြီးပွားမယ်ချမ်းသာမယ်ဆိုတဲ့လူတွေကယနေ့ရှိတယ်မသွားရတော့သွားရသေးပါလေ
ဟုတ်တယ်ဟုတ်တယ်ဒီလိုအနေမှာမျိုးကိုလှုပ်ဖို့အတွက်ကိုယ်မှာရှိတဲ့အင်းနဲ့အားနဲ့ကျွန်တော်တို့ဘက်ကလူကြီးတွေဟောလူကြီးဆိုတာကအားလုံးပါပါတယ်နော်တိုင်းဒေါ်လိုင်းမှာပါတဲ့ ADF ရော PDF တွေရောပါကပါတွေရောကျွန်တော်ပြောချင်တဲ့ NUG ကိုတိုင်းသားခေါင်းဆောင်တွေကိုတိုင်းသားလက်နက်ကရှိသမျှအဖွဲ့တွေကိုတကဘာလုံးမှာကျန်အားလုံးကအဲ့ဒါကိုရွေးချယ်လိုက်ရတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကမပြည့်မစုံနဲ့စားရတဲ့ဘွားလေးဒါပေမဲ့ကျွန်တော်တို့ကငုတ်တုတ်လည်းမထိုင်နေဘူးအပြစ်လည်းမပြောနေဘူးရှိထားတဲ့ပေးထားချက်ကိုအကောင်းဆုံးဖြစ်အောင်သူတို့တွေကိုရှင်းရှင်းပြောရင်ဗျာစိတ်ခေါ်ပြီးတော့စစ်ပွဲစစ်ကိုခေါ်ကစားပြီးတော့သူတို့ကိုဖြိုနေတာဖြိုတယ်ဆိုတာကစိတ်တက်ရည်ရတိုက်တာအမှန်ကစိတ်တက်ရည်ရတိုက်တယ်ဆိုတာထက်ဟိုကြဆုံးစေတာပေါ့ပြောချင်တာကမင်းတို့ငါတို့နဲ့လာတိုက်ရင်မင်းတို့သိပါပဲမင်းတို့ကြဆုံးပါပဲအဲ့ဒါမျိုးပုံစံနဲ့ကျွန်တော်တို့လုံနေတယ်လို့ပဲယူဆရတယ်ဒါကြောင့်လေမြဝတီလမ်းပိတ်လာတဲ့ဘာမှမထူးသေးတဲ့အချိန်ဖွင့်ပေးလိုက်ပြီးမှသူတို့စိန်ခေါ်ပြီးတိုက်နေတဲ့သဘောမှရှိတယ်အေရီယာတစ်စီစီမှာသူတို့ဒီပြုတ်လဲပြုတ်လဲလာပြီးွားမှာကိုကလည်းဒီမှာတီဆောက်နေစေကာလကိုပဲလည်းပြေစုံတဲ့အခါမှာဒီမျိုးသိမ်းတိုက်ပွဲတွေကိုလာမယ်လို့ယူဆရတာဟုတ်တယ်ဟုတ်တယ်ဆရာဆရာပြောတော့မှန်တယ်အခုကဒီကောင်လေးကဒါမှဟိုဘယ်လိုပြောမလဲစိတ်သက်ရေးရတယ်တော်တော်များများဆရာပြောလို့မှဒီဘလူးမဟိုဟိုဆာမဖြစ်တော့အခုကတော့အင်အားမရှိလို့တော့ဒီတချို့နယ်ဘက်တွေမှာတော့ဒီပြူစောကြီးတွေဝင်ဟိုင်းပြီးတော့သူတို့တွေ train နေကြတယ်ဆရာတချို့နေရာတွေပေါ့နော်အခုဆိုရင်တချို့ဒီမွန်ပြည်နယ်ဘက်ခြမ်းတို့ဒီဘက်အောက်ပိုင်းမှာမှပြည်သူစစ်တွေရှိတယ်အဲ့ဟာခေါ်ပြီးတော့အခုသူတို့တွေလုံယုံရင်းတို့ဆိုခေါ်ပြီးတော့တရားဒီ gate ဒီအဲ့ဒီဘက်တွေမှာသူတို့တွေလိုက်ပြီးတော့ဟိုသူတို့ခေါ်သုံးနေရပြီဆရာတွေးလိုက်လဲအမဟိုတချို့တွေဆိုအဖိုးကြီးတွေအသက်ကြီးပါနေပေါ့နော်ဟိုအဲ့လိုလူတွေများတယ်ဗျာသူတို့မှကလုံးဝဟိုမိုင်းနဲ့ပြနေပြီလုံးဝဟိုသူတို့ကအင်အားတိုင်းရှိတော့ဗောဆရာရဲ့အဲ့လိုဟာတွေတချို့ဟာတွေ့ရတယ်တွေ့ရတခို့လေကျွန်တော်ပြောပြတာဗောနော်အဲ့လိုမှလှမ်းပြီးတော့ပြောပြတဲ့လူတွေရှိတယ်အဲ့တော့ရွာတွေမှာဆိုအပြည်သူဆိုဗနေအောင်ဝင်တာ2ယောက်ရှိတာ3ယောက်ရှိတာခေါ်အဲ့သူတို့ခေါ်ပြီးတော့အဲ့သူတို့လက်နှက်နေပါပေးပြီးတော့ဟိုမှာလုံချိုကြီးယူခိုင်းဒီမှာလုံချိုကြီးယူခိုင်းတာဆိုကြားရတယ်ဆရာအဲ့ဒါတခို့ကဘာကြောက်လဲဆိုတော့တိုင်းရင်းသားတွေလည်းမလုံးနိုင်ဘူးသိလားကျွန်တော်တို့ AC ပေါ့ကျွန်တော်ပြောသလိုပေါ့ဒီနေ့ပေါ့ပေါ့ပါပြောကြတာပေါ့တိုင်းသားတွေလည်းမလုံနိုင်ဘူးဘာလို့မလုံနိုင်ဆိုတော့တိုင်းရင်းသားတွေကသူ့ဒေသကလွဲပြီးတော့သူကအနည်း90ရှိပြီမျိုးပေါ်မတက်လာနိုင်ဘူးလေအဲ့တော့ကျွန်တော်တို့ကဒီဒီဘယ်လိုပြောမလဲပြည်မမှာရှိတဲ့လူတော်တော်များများကမခံနိုင်စိတ်များတယ်ဟုတ်လားတစ်ခါတလေကျရင်ကျွန်တော်တို့ရဲ့၂ယောက်ဖွဲ့၂ယောက်၂ဦးရှိတာ၃ဖွဲ့ပေါင်းတယ်ဆိုတဲ့စိတ်ဓာတ်တချို့တွေအပြစ်ပြောကြတယ်ကျွန်တော်ကဒီနေရာမှာအဲ့ဒါကိုအကောင်းပြောခြင်းတယ်ဘာလို့တော့အေးမခံကြေးစိတ်များတော့သူ့အဖွဲ့ငါ့အဖွဲ့ပဲဗျာဆန္ဒပြသလိုပေါ့ကိုကဒီဘာလို့ပြောမလဲတမကထောင်တယ်ကိုကဆန္ဒပြဥဆောင်အဖွဲ့လုပ်တယ်မလို့ရင်နောက်တစ်ဖွဲ့လုပ်တယ်ဖွဲ့အဖွဲ့များလေးကြိုက်လေးပဲဥဈေးရောက်ဖွဲ့လို့ပေါ့ဈေးရောက်ဖွဲ့လေးတိုင်းများများလာရောင်းလေးကြိုက်လေးပဲဘသူပဲလာရောင်းလာရောင်းရောင်းလေးကောင်းလေးပဲလူစီလေးကောင်းလေးပဲအဲ့တော့စီစဉ်တဲ့လူတွေကအဲ့လိုစီစဉ်ပေးရမှာအဓိကအဲ့ဒီသဘောပဲဆန္ဒပြတာလေအဖွဲ့ကွဲလေးကောင်းလေးပဲကိုကများများကွဲလေးကောင်းလေးလူများများလာလေးကောင်းလေးပြောချင်တာကကျွန်တော်တို့ကအဖွဲ့အဲ့ဒါကအမှန်တော့မစုစည်းဘူးလို့ထင်ရတယ်ဒါပေမဲ့ဒီလိုစစ်အာဏာရှင်ဘူးမမှန်နဲ့ပေါ့နော်ဟို unpredictable လို့ခေါ်တာပေါ့သူတို့အင်္ဂလိပ်လိုသုံးသုံးနေတာခက်မှန်ရခက်တဲ့ဒီစစ်အာဏာရှင်ကိုအဲ့လိုခက်မှန်ရခက်တဲ့ကျွန်တော်တို့တံပြန်တိုက်ပုံနဲ့တိုက်မှန်ရကျွန်တော်တို့ကအရှိန်အတဖွဲ့တည်းနေပြထားရင်သူတို့အဲ့ဒီနောက်လိုက်ရင်ကျွန်တော်အဲ့ဒီဖွဲ့ပြင်ပြို့ပါအခုကကျွန်တော်တို့ကအဖွဲ့မျိုးစုံဟိုခေါင်းဆောင်မျိုးစုံလုတ်ချင်ကြတယ်လူတွေကသူတို့ရဲ့ပင်ကိုစိုက်ရအဲ့ဒီအနေထားရဘယ်ကိပဲစနေမှာမလုံနိုင်တဲ့မြို့ပေါ်မှာမထင်မှတ်နိုင်တဲ့တိုက်ပွဲတွေမထင်မှတ်နိုင်တဲ့ကန့်လန့်မှုဒီဇာနာပြမှုတွေဒီပျောက်ကြားမှုတွေကပိုပိုပြီးများလာတဲ့ခါကျတော့အဲ့ဒါကိုသူတို့ကဘလို့မှမှန်းလို့မရဘူး NUG ကပဲခိုင်းတာလားသူ့သဘောနဲ့သူပဲလုပ်နေတာလားဒုတိယတစုတစ်ဖွဲ့ကပဲသူ့အတူပတ်စံစုစည်းပြီးပို့ပြီးတော့လုပ်တာဘယ်သူမှမသိတော့ဘူးအဲ့တော့ကျွန်တော်တို့အချင်းချင်းရန်ဖြစ်နေမှုကတခါတလေကျရင်ဟန်ဆောင်ပြီးတော့ရန်ဖြစ်တဲ့တယ်ကျွန်တော်တို့ရန်ဖြစ်နေမှုကရန်သူကိုဝေဝါးစေရန်သူကဘသူကိုတဲရမှမသိဘူးဖြစ်သွားစေနိုင်တယ်အဲ့ဒါကလေဒီဒီအဲ့ဒါကလေအလွန်အမှန်ကောင်းတဲ့စနစ်ပဲအဲ့ဒါကြောင့်ဦးကျွန်တော်တို့နိုင်နေတာ NUG တော်လို့မဟုတ်ဘူးကျွန်တော်တို့လူမျိုးတွေရဲ့ပင်ကိုစိတ်ကြောက်လဲကျွန်တော်နိုင်တယ်ရန်သူကဘသူကိုခတ်မှန်းမှမသိဘူး NUG လို့လို NUG မှလည်းမတည့်ဘူးပြောတယ်ဘုန်းတော်ကားတို့လို့လို့ဟိုလို့လို့ဟို ADF လို့လို့ဟွဲပေးအဲ့ဒါကလေပါပြုလဲခတ်မှန်းရခဲ့တဲ့ရန်သူလေကျွန်တော်တို့ကတခါတလေလူလူကောင်လုံးကြီးပြပြီးသွားရင် तू အဲ့ဒါကိုဖြိုလိုက်ပြူမှာပေါ့အချိန်တော့လို့ပေါ့ဗျာ APSD ရဲ့ပြူတော့ပြူတာပဲ Passapla ပို့တော့ပြူတာပဲ
အခုက NUG မှမဟုတ် NUG ပြိုလဲပြည်သူကတိုက်နေဦးမှာပဲအော်ဘသူကခေါင်းဆောင်မှန်းမသိပဲတဲ့အဲ့လိုဖြစ်ချင်တာဖြစ်နေတာကလေအခုတို့ဒီလိုခတ်မှန်းခဲ့တဲ့အလွန်အမြတ်ရက်ဆက်တဲ့ရန်သူနဲ့ရင်ဆိုင်တဲ့နေရာမှာကျွန်တော်တို့ကအားသာချက်ရှိပြီးတော့အဲ့လိုအနေထားကနေနိုင်ငံအနှံ့နေရာတိုင်းမှာလှုပ်ရှားမှုဖြစ်နေတာတိုင်းသားတွေလည်းမလုံနိုင်ခဲ့ဘူးပြောချင်တာက1948လည်းမလုံနိုင်ခဲ့ဘူးအဲ့မဲ့အဲ့လိုပြန်ဖြစ်တော့ကျွန်တော်တို့ကအဲ့လောက်စိတ်ပူပြီးတော့88လို့1950 58လို့ပြန်ဖြစ်မှာစိတ်ပူပြီးမဲ့လေဒီအချိန်မှာမဖြစ်တော့အဲ့ဒါကတော့ဘောရာကွဲနေတာကလေရန်သူအတွက်ကျွန်တော်တို့ရဲ့ကောက်လှလှပပနဲ့လှည့်စားနေတမျိုးလို့ဆိုတဲ့ရှူတာပါနေစဉ်းစားရင်ရောမကောင်းဘူးလားမှန်လားကောင်းတယ်ကောင်းတယ်မှန်တယ်ဆရာဆရာပြောတာလည်းမှန်လားအခုမှပဲဟုတ်ဆရာရှင်းပြောင်းရနည်းနည်းနားလေးလာတာပေါ့နော်အခုမှတို့ရဲ့ဟုတ်တယ်အဲကြောင့်မို့ဆရာမြင်တဲ့ပြပြောနေရလေဟိုသာ NUG ကိုအပြစ်ပြောတဲ့လူတွေနောက်ပြီးတော့ဟိုဘုံကအပြစ်ပြောတဲ့လူတွေပါကပါပါလာဖအကုန်လုံးအပြစ်ပြောတဲ့လူဆရာပြောတာလားအခုချိန်ကစပြီးတော့အကုန်လုံးဘန်းပြရမှာတို့ကိုယ်ထဲမှာဒီ negative ပြောမဲ့ဟာတွေဟိုကိုယ်စီမှာမရှိတာအကောင်းဆုံးပဲဆရာဟုတ်တယ်ဆရာအခုနောက်ပိုင်းကတော့တော်တော်များများတော့တိလာကြပါပြီအခုတော်တော်များများမတိရဆိုလို့အဲ့နည်းနည်းဟိုတရားမှာ95ရာခိုင်နှုန်းများတော်တော်များများတိလာကြပြီတချို့တွေဆိုလည်းအနေထားဆိုတော့တိနေပြီလေအကုန်လုံးကအခုတောင်ပါလဲမလဲဟိုအရဘက်ဘက်ကလူတွေတောင်မှဖောင်ကြီးတင်တန်းသွားပြီးွားတဲ့လူတွေတောင်အကုန်လုံးတို့ဆွဲခေါ်မှလိုအပ်ရင်သုံးမယ်ဆိုတော့တို့တော့တိတော့တိနေပြီပေါ့ဆရာရဲ့အနေထားအရင်နဲ့တော့မတူတော့ဘူးပေါ့အဲ့ပေါ့ဒီရင်းနဲ့မတူတော့ဘူးလေကျွန်တော်တို့ဘက်ကဒါအားသာချက်ပေါ့နော်ဟိုရန်သူကဘာမှမသိဘူးအဲ့တော့ပြောချင်တာကဗျာကျွန်တော်တို့ဘက်ကလှုပ်ထားတဲ့ပုံစံကဘသူကဘသူကိုဥဆောင်နေမှန်းကိုမသိတာဟိုဥယျာဉ်မုံတို့ကအမှန်မှဘာမှကျွန်တော်တို့ရိုးရိုးလေးရှင်းပြရရင်ဒါခံပြခေါင်းဆောင်လို့တော့ထင်ရတယ်ဒါပေမဲ့နောက်ကွယ်မှာသူတို့မှမဟုတ်တာသူတို့တိုက်နေမှာမဟုတ်တာတိုက်နေတာကအခုလိုပေါ့ဒီအခုဒီလက်ခတ်တောင်မှာဆိုဘသူတိုက်နေလေအဲ့တို့တွေဥဆောင်ပြီးတိုက်နေတဲ့သဘောဥပမာဆိုဘသူတိုက်နေသူတို့တွေဥဆောင်နေတိုက်နေတဲ့သဘောသူတို့စစ်ကြောင်းတွေနဲ့ပဲသွားနေပြီးတော့စစ်ရေးရဘယ်နေရာမှာဘသူကဥဆောင်မဲဆိုတာရန်သူကခတ်မှန်းရခဲ့တယ်သူတို့မှကြတော့ဘဲတက်ရင်မှဘွေဘုံကြီးကဘသူဘုံချုပ်ကဘသူတမဘူကကျွန်တော်တို့အကုန်စုံစမ်းရင်သိနေတာဒီဘက်မှာကဘသူမှမသိဘူးဒါပေမဲ့သူတို့တိုက်တယ်လည်းမနိုင်ပြောချင်တာကလက်ခတ်တောင်ကိစ္စဟာရန်သူကိုအမှက်ကြီးချွေဖို့အတွက်ထောင်ထားတဲ့ထောင်ချောက်ကြီးပဲအဲ့ဒါကိုရန်သူကလာလှုပ်လေခံရလေပဲပြောချင်တာကမင်းတို့လက်ခတ်တောင်ကိုရဖို့အတွက်မင်းတို့ရဲ့အင်အားတထောင်တထောင်နဲ့လဲမလားဆိုတာကိုစိန်ခေါ်တာပဲအချိန်တိုင်းလက်ခတ်တောင်ကိုပြန်ပေးလိုက်ရတယ်ပဲထောင်သူစီကကိုတထောင်ရမယ်သူတို့စီကလက်နဲ့ပေါင်းမြောင်းမြောင်းစားရမယ်ပြောချင်တာကရန်မုံငွေရှာနီးတစ်မျိုးပဲအဲ့ဒါမျိုးတွေနဲ့ကျွန်တော်တို့က view ဟာအနေနဲ့သွားနေတဲ့သဘောမှရှိတယ်ဘာလို့ဆိုတော့မနေ့ကဒီဆရာဦးရင်မောင်ပြောရတဲ့၃ချက်မှာအဲ့ဒါပါပြီးသားလေအဲ့ဒီရမုံငွေရနေတဲ့မျိုးဟာသူတို့စီကသူ့လက်နက်ကိုကိုယ်လက်နက်ဖြစ်အောင်လုပ်ချင်မယ်အဲ့တော့လက်ခတ်တောင်ဟာရှင်းရှင်းပြောရင်ကျွန်တော်တို့ရမုံငွေရှာနေတာဘာရှာနေလဲလက်နက်ရှာနေတာသူတို့ရဲ့ရန်သူရဲ့အင်အားကိုဖြုံးတီးအောင်လုပ်ပေးနေတာအဲ့တော့အဲ့ဒါမျိုးအနေထားတွေအားလုံးဟာလူတိုင်းလုပ်ပေးနိုင်ဖို့အတွက်အရေးကြီးတာပြောချင်တာကဘိုးဦးစီးစနစ်မဟုတ်ပဲဒါလို့စစ်ကြောင်းတွေထွင်လာပြီသူစစ်ကြောင်းတွေကကိုဒေတာအလိုက်အဲ့လိုလှုပ်ပေးနိုင်ရင်ရန်သူကိုတယောက်အင်အားရော့လှုပ်ပေးနိုင်တာပဲဖြစ်ဖြစ်ရန်သူရဲ့လက်နက်တစ်စီးခုကိုရော့ပေးအောင်ပဲလှုပ်ပေးနိုင်တာဖြစ်ဖြစ်အဲ့ဒါအောင်ပွဲပဲဒါပေမဲ့အဲ့ဒီချိန်မှာကျွန်တော်တို့အချင်းချင်းလဲပြောကြမယ်ပုတ်ခတ်ကြမယ်ပြပြကြမယ်ဆိုတော့ကျွန်တော်တို့ချင်းချင်းမတည့်ဘူးထင်လေရန်သူကကျွန်တော်တို့အနောက်ကိုလိုက်ရခက်လိမ့်မယ်အဲ့တော့သူတို့နီးနေသူတို့ကိုပြန်သုံးတာအဲ့တော့အဲ့ဒါကိုကျွန်တော်တို့ပြည်သူတွေကလည်းသဘောပေါက်ဖို့လိုတယ်လို့ကျွန်တော်ကတော့ထင်ပါတယ်ကျေးဇူးများကြီးတင်ပါတယ်စောစောကသူကြာသွားပါတယ်အဲ့တော့ဟိုကျွန်တော်တို့ဘက်ကဟိုတိုင်းသားခေါင်းဆောင်တွေပေါ့သူတို့ကစီရေးတွေးကြကောင်းကောင်းရှိတဲ့ကကြတော့သူတို့ကကောင်းကောင်းဒီအားနေချက်ကိုအသုံးချနေတာရန်သူဘက်ကပြောချင်တာကရမ်းလေခံရလေပဲဒီချိန်မှာရွှတ်ရမ်းရမ်းလေသူတို့ခံရလေပဲသူတို့ကိုဟိုအင်အားချိနေအောင်လုပ်တာရေသူရဲ့လက်နက်ကိုကိုယ်လက်နက်ဖြစ်အောင်လုပ်မှာသူတို့ကရှိရှိပြောအလှလာပေးနေတာပဲအခုကျွန်တော်တို့ဒီသိန်း9000ရောက်ဖို့တည်းကျွန်တော်တို့အလှခံရတာအာမနေ့လောက်ယူရတယ်အဲသူတို့ရဲ့လာပေးလိုက်တဲ့ဟာတပ်ပွေတပွဲနဲ့လည်းသိန်း9000ရနိုင်တာအဲသူတို့ပြန်လာလဲဘာမှမဖြစ်ဘူးကိုကကိုလိုချင်တာရသွားပြန်အ
အဲရတဲ့လက်ထက်နဲ့တနည်းအားမှာသွားပြီးရန်သဆလိုက်အဲကနေကိုလက်နဲ့သက်ယူအမှန်ကတော့ကျွန်တော်တို့ကပြင်လဲပြင်ဆင်ရေးနဲ့ရန်သူကိုအင်အားချိနေအောင်ရန်သူကိုစိတ်စိုးရိမ်မှုတွေဖြစ်အောင်ပြောချင်တာရန်သူကိုစိတ်တက်ရေးအရာအရာအင်အားချိနေအောင်စိုးရိမ်ပူပန်နေအောင်ကြောက်ရွံ့နေအောင်လုပ်နေတယ်မှတ်တတ်ပါပဲဒီနည်းကိုပဲသုံးနေတဲ့သဘောရှိတယ်ဟိုကျွန်တော်တို့ဘက်ကခလီးငယ်တွေကမကြောက်ဘူးအဲ့ဒါအားသာချက်ပဲမနေ့ကဆိုရင်ကျွန်တော်ကြည့်ရတဲ့ဗီဒီယိုမှာရဟတ်ရင်ကိုလာခဲ့กว่าလာခဲ့กว่าရဟတ်ရင်လာနေတာကိုစိန်ခေါ်ပြီးတော့စသနဲ့ပြန်ပြည့်ရတဲ့တတ္တိပြနဲတဲ့တတ္တိမဟုတ်ဘူးဒီတတ္တိကเนาะသူတို့အိမ်မှာစိန်ခေါ်ပြီးတော့ပြည့်နေပြီးတော့တကယ်ပြည့်ထည့်လိုက်တယ်ဆိုတဲ့အဲ့ဒီတတ္တိကြီးရှင်တဲ့နေရာမှာကျွန်တော်တို့ဘက်ကသူရဲကောင်းတွေအာဇာနည်တွေကအရန်စိတ်တဲ့ရေးရာအရာကိုဒီတတ္တိပြတ္တိခေါ်မှာပေါ့ရဲရင်မှုအရာပေါ့ဒါတွေနဲ့ကျွန်တော်တို့ကအာသာချက်အနေနဲ့သွားနေတာမှန်တာပေါ့အချိန်တခုအနေနဲ့ကတော့သူတို့ကိုသူတို့ဟုတ်လာပြီးထင်နေတာပါအမှန်ကကျွန်တော်အမြင်ပြောရရင်ဒေါ်လာရေးဟာသူတို့ဘက်ကဒိုမီနိုအဖက်လိုပဲပြိုတော့မှာဒေါ်လာရေးရဲ့အဓိကပြိုရမယ်အဓိကချက်ဟာဇတုသားစားခြင်းပဲဇတုသားစားရင်ပြိုပြီပဲအချင်းချင်းမယုံကြည်တော့ဘူးအချင်းချင်းအကာအကွယ်မပေးတော့ဘူးအခုဆိုရင်သူတို့ဒီID ကတည်းကမသိဘူးလို့ပြောတယ်အဲ့ဒါကသူတို့ကကျွန်တစိတ်ကပါလေကျွန်တော်တို့အားလုံးမှတ်မိပါလိမ့်မယ်ကျွန်တော်တို့ဒီရုပ်ရှင်ထဲမှာတွေ့ဘူးပါမှာဒီကျွန်တော်တို့ဒီဟိုခေတ်ကဒီတရိษံတွေကိုလေဒီသူတို့ကျွန်နဲ့သူတို့ကနွားရိုင်းတွေကတ်ခိုင်းတဲ့ခါမှာတော့ကျွန်တွေကိုဝယ်ထားတဲ့ခါမှာသူတို့ကဒီတန်ဘူးနဲ့လက်မောင်းမှာတစိတ်ကပေးတာအဲ့ဒါမျိုးပဲဟိုသူတို့တက်ထဲမှာအခုဒီ ID card တွေကိုဗာကင်မီဆက်နေလို့မှာလားချစ်ပြလိုက်မယ်အဲ့ဒါအားလုံးဒီတို့ဒီဒစိတ်ကတ်ခံရတော့မှာတို့ကိုတန်ဘူးနဲ့ဒစိတ်ထုတ်ပေးလိုက်တော့မယ်ဒါဒီရန်သူမရောက်လိုက်ပိုင်တဲ့ကြုံဆိုပြီးတော့အေးကြုံဒစိတ်တက်ခံရတော့မှာဖြစ်တဲ့အတွက်တို့ဘက်ကလည်းထိတ်လန့်ဆိုးလဲမှုတွေဖြစ်လာမှာပဲအဲ့တော့ဟိုဂီးဗျူဟာအရာရောကျွန်တော်တို့ဥတော်လာကြီးမှာမြန်မြန်ဆန်ဆန်သွားနေတာအရာရောကျွန်တော်အမြင်ပြောရင်အားလုံးဟာကြာရခံခံတာကဝင်ပါပြီးနေတာ။ဘာဖြစ်လို့လဲဆိုတော့ဝေဖန်တဲ့လူကဝေဖန်နေသလို။အဲ့တော့ဒီထောက်ပြတဲ့လူကလည်းထောက်ပြနေသလို။မကြည်မနဲ့လည်းပြောလူကလည်းပြောနေတာ။အဲ့ဒါကအရှိတရားဆိုတာတဲ့နောက်ွယ်မှာပင်နီပေကိုတိုက်မယ်ပေကိုသွားမယ်ဆိုတာဘယ်သူမှမသိအောင်နှုတ်လုံးစောက်စည်းထားတဲ့အရေးချင်းအဲ့ဒါကို KNU ကတာဝန်ရှိတဲ့သူနိုင်ငံသားရေးတာဝန်ကိုဘုသူစိုးတော်နေလဲပြီးခဲ့တဲ့အင်တာဗျူးတစ်ခုမှာပြောတယ်အရင်မနစ်တည်းကတော့သူတို့နည်းနည်းစိတ်ပြက်ခဲ့တာစိတ်ပူပန်ခဲ့တာပေါ့တည်င်းနေပေါက်ကြတာအခုနိုင်ငံသားရေးကြီးတော့အားလုံးမင်္ဂလာပါမင်္ဂလာပါကိုမင်္ဂလာပါဆရာဆက်ပြောနားထောင်နေဆရာအဲ့တော့မင်းတွေကအဲ့ဒါတွေမရှိတော့ဘူးပေါ့နော်အခုကြတော့ဒီအခုဒီနှစ်မှာဆိုရင်အများကြီးခြေတန်တွေလုံလာပြီပေါ့အဲ့ဒီခြေတန်တွေလုံလာပြီဖြစ်တဲ့အတွက်ဒီပို့ပြီးတော့တိုးတက်မှုရှိလာတယ်ရန်သူကမှန်းလို့မရဘူးအဲ့ဒါကျွန်တော်တို့လူချင်းတာကျွန်တော်တို့ကခြေတန်လုံဖို့အတွက်ကျွန်တော်တို့အချင်းချင်းရန်ဖြစ်ပြနေလေကျွန်တော်တို့အချင်းချင်းကိုကြရဇေယောကနေဝင်ပါဒါတော့ကိုကြရဇင်တယ်ကိုကအန်ယူဂျီကိုဝေဖန်တဲ့နေရာမှာရောက်နေတဲ့ဇက်ကောင်ဆိုတော့ဝေဖန်ပေါ့ကိုကဘုနကားကိုထောက်ခံတဲ့နေရာမှာဆိုရင်လည်းထောက်ခံပေါ့ဒါကိုဇက်ရုပ်ပဲကိုက ADF PDF ကိုထောက်ခံနေတဲ့နေရာမှာရောက်လဲဒါကိုဇက်ရုပ်ပဲဒါပေမဲ့ကျွန်တော်တို့အချင်းချင်းအဲ့လိုဖြစ်နေတာကအားသာချက်တစ်ခုဟာအလွန်အမတန်ခက်မှန်ရခက်တဲ့ရန်သူဟာသူ့နဲ့ပိုဆိုးပြီးကျွန်တော်တို့ကပိုပြီးခက်မှန်ရခက်ပြီးဘာလုပ်မလဲဆိုတာမသိတော့တာဟာလေကျွန်တော်တို့ဒီမိုင်းစုံတစ်ခုကိုဖျက်ဆီးခြင်းလို့ပဲကျွန်တော်ကတော့ပြောချင်ပါတယ်မင်္ဂလာပါဒီနေ့ကဒီအလဘသလဘပြောတာပါပြောပါကိုဟုတ်ဆရာနားထောင်နေတာဆရာဆရာ live ကိုကျွန်တော်နားထောင်တာအယူဆိုရင်အခုတော့ဒီကိုဟိုအာနာသိမ့်မိနေရအခုချိန်ထိပဲတနေ့တော့ဆရာဘယ်နှချိန်လွှင့်မလဲလွှင့်ရဟာအမြင်နဲ့ဝင်ဝင်ကြည့်နေတာပေါ့ဟုတ်ကဲ့ပါမလွှင့်သေးဘူးဆိုလဲဝင်ကြည့်တာပေါ့ဒါပေမဲ့ဟိုဆာအလုံးရှိနေမကြည့်ဖြစ်ဘူးအလုံးမရှိတဲ့ချိန်ဆိုတော့အမြင်နဲ့ဝင်ဝင်ကြည့်နေပါမယ်ကျေးဇူးပါ
ခုနောက်ပိုင်းကတော့အခြေအနေကတော့တော်တော်လေးကောင်းလာပြီအားလည်းရှိလာပြီပြည်သူလူထုတွေအတွက်တော့ဗောနော်ကျွန်တော်တို့ဒီဓမ္မဘက်ကိုလူလာတဲ့သူတွေအတွက်တော့အားရှိလာတာဗောကျွန်တော်တို့အခုဆရာတို့ဟိုနေ့ပြောလို့ဘာနှစ်ပေါင်90ကျော်ပြီရှစ်လီလုံးဟုတ်လားအခုကတဖြည်းဖြည်း35နှစ်အဲ88ဗျာ88မှာကိုရီးယားနိုင်ငံကအဲ့အချိန်မှာသူတို့နိုင်ငံမှာစပြီးတော့တိုးတက်သွားတာကိုနိုင်ငံမှာ35နှစ်အခုကြည့်ကြည့်လိုက်အောင်88နဲ့35နှစ်အတွင်းမှာလောဝကိုတိုးတက်မှဟာကခေတ်ကဟိုးနောက်ပြန်အောင်ရောက်သွားတယ်လောဝသူတို့အတွက်ပဲသူတို့ကြည့်သွားတယ်အခုပြည်သူလူထုအတွက်ဘာတစ်ခုမှမကြည့်ပါဘူးအားလုံးကသူတို့အတွက်ပဲသူတို့လှုပ်ရှားသွားတယ်ဟိုကိုမြန်မာနိုင်ငံဆိုတဲ့ဂုံကလောဝကိုတိတ်ခါကြားသွားတယ်ပူဆိုးသွားတယ်တဖြည်းဖြည်းဖြည်းသွားတယ်ဟိုးအောက်ရောက်သွားဟိုးအစင်းဆုံးနိုင်ငံရောက်သွားအဲ့တခါကျရင်တော့စိတ်ထဲမှာလည်းမကောင်းဘူးဖြစ်ရင်ထဲမှာလည်းမကောင်းဘူးဖြစ်ဘလို့ဘာလို့စိတ်ထဲနဲ့ဒီကောင်တွေဒီလိုလှုပ်တာပါလို့နော်ဟိုပြောရမယ်ဆိုလဲဟိုဘာသာကြီးနဲ့သူတို့ကိုယ်ဝယ်တဲ့ဘာသာနော်ဘာသာကိုတိုက်ခိုက်လို့ပြောတာတော့မဟုတ်ဘယ်ဘာသာပဲဖြစ်ကိုယ်ဝယ်ကိုယ်ဝယ်လေကောင်းတဲ့ຢာတွေပဲဒီဘာသာကြီးလေးခုမှပြောထားတာပါရှိတယ်အခုဒီကောင်လေးအခုနေ့ကလည်းဖျားတဲ့နေဖျားတဲ့ပြီးတော့ဖျားဗန်းမြပြီးတော့လှုပ်ရှားပြန်ဒါဗုဒ္ဓဘာသာကိုသူတို့ဗန်းမြပြီးလှုပ်ရှားသွားပြန်မတိပဲဗုဒ္ဓဘာသာကဝယ်ဟိုသူတို့လှုပ်လိုက်မှဝယ်တုံးဆောင်လို့မရအောင်ဒီကောင်ဖြစ်တယ်ဘယ်ဘာသာဝယ်ဖြစ်ဖြစ်ပေါ့နော်သူတို့လည်းနည်းနည်းလေးမှအုံတော့မရှိကြတော့ဘလို့ဝိုင်းဘလို့ဝိုင်းခွေးနဲ့လည်းနှိုင်းလို့မရခွေးနဲ့နှိုင်းခွေးကထမင်းကြွေးသားပြီးဝိုင်းတခင်ကိုဆော့ဆော့တည်တယ်ခွေးနဲ့လည်းနှိုင်းလို့မရတော့ဒီကောင်ခွေးနဲ့ပြောတော့ခွေးကတိတ်ခါကြရတယ်ဆရာဒီကောင်တော်တော်လေးကိုရုပ်မှလုံးဝကြီးရဲ့တော်တော်လေးကိုလည်းစုပ်ပြတ်တတ်ကြီးတယ်အခုဆိုလည်းဟိုတလောကဒီမကွေးတိုင်းဘက်မှာလည်းသူတို့ရွာပြီးဘက်မှာလည်းဟိုဘယ်လိုပြောမလဲခိလက်ချတယ်အခု PDF တွေကဝင်ပြီးတော့ drone နဲ့တိုက်တယ်အိမ်သားမှာရှိတဲ့သူတွေရွာလူတွေကိုဖမ်းတယ်ဖမ်းပြီးတော့ဒါ PDF တည်င်းပြီးဆိုဘာညာဆိုပြီးလှုပ်သူတို့အိမ်သားမှာဒါကသူတို့လွန်ခဲ့တဲ့ဟိုဘိုးစင်ပေါင်ဆက်နေခဲ့တဲ့ရွာအဲ့လမ်းနဲ့ပေါ့မကွေးသူကပြီမကွေးဒီရခိုင်ရိုးမှာတက်တက်လမ်းမရောက်ခင်ပေါ့အဲ့နာလေးပါဘလို့ပဲဖြစ်ဖြစ်ဒါမှလည်းမဆိုင်မနဲ့ပြည်သူလူထုတွေအခုရွာလုံးကျိုးမရှိတော့ပြန်ပြည်သူလူထုတွေကိုဒုက္ခရောက်ပြန်အခုအဲ့နာမှာရှိတဲ့လူတွေကိုဖမ်းပြီးတော့ညှင်းမနှိပ်ဆက်တယ်ပြည်ရဲ့ဒုံးလဲဝင်ပစ်လိုက်တာအမှအဲ့ဂိမ်းမှာစစ်သား၈ယောက်ပေးသွားတယ်ဒါတွေကသူတို့တွေအတွက်ဟိုရွာကြီးရွာသားတွေအတွက်တော့မလုံခြုံပေါ့အခုနေပဲမှာသူတို့လာပြီဆိုတော့ကိုကဟိုနေစရာမရှိတဲ့လူတွေကတော့ကိုရွာမှာမှကိုနေရတာပေါ့နေစရာရှိတဲ့လူတွေကတချို့ကျတော့လဲဟိုတဆက်ရံတဆက်ရံနေပြောင်းကြတာပေါ့အခုနေစရာမရှိတဲ့လူအဲ့မှာနေတော့အခုဖြစ်ကြောဒီရွာလူတွေကိုတစားခံလောက်တယ်မြေစာပင်လောက်ရအချင်းအခုကိုကျွန်တော်လည်းတည်တဲ့မိတ်ဆွေတို့ဆိုရင်အခုဆိုရင်ဘယ်ရောက်လို့ဘယ်ပေါက်လာမှမသိဖမ်းခေါ်သွားပြီးတော့အဲ့သူတို့တွေဟိုရှိုက်တာပုတ်တာအဲ့လိုဖြစ်နေတယ်ဆရာစိတ်တွေလည်းမကောင်းရင်ထဲမှာလည်းမကောင်းကိုလည်းသူတို့ကအားပြီးစကားပြောပြီးဟိုကလွယ်ဘာမှတချို့တွေအခုဆိုခလေးမှပါသွားတယ်အခုဆိုစစ်ပြီးရှောင်နေရတယ်ခလေးကလည်းရက်ပိုင်မမွေရသေးတယ်ရှင်ထဲမှာလည်းမကောင်းဖြစ်နေဆရာသူတို့ကအခုဥစ္စာကသူတို့အခုတိုက်တာကပီရရဲ့တိုက်တယ်ဟိုအီအောက်တိုင်းနဲ့လန်တန်ကခွဲတဲ့တိုက်တယ်ဆိုရင်သူတို့ကရွာဝဲအပြစ်မရှိအပြစ်ရှာသူတို့ဘာလို့ဟိုဘာမှမတိတော့ဘူးခေါ်ဖမ်းဇာခံနေဖြစ်ပဲသူတို့အတုံးချနေတော့ဒီကောင်လေးကမိုက်ယူရေးတော်ဆန်လွန်ကြီးရဲ့ဆရာသူတို့ကအာဏာရဖို့ဆိုရင်သူတို့ခိုင်းစေထားတယ်သူတို့ရဲ့ခြေကျုံနေလို့ပဲပြောရမယ်သူတို့လက်နက်ကင်တွေကဟိုမစီမင်းစီကံစီဥပဒေမှမရှိပဲထင်ရဆိုင်တဲ့အဖွဲ့ပါပဲအဲ့ဒါကဟိုတိုင်းသားဒေသတွေမှာတိုင်းသားတွေအသိထားတာကြာပါပြီ။ဒါပေမဲ့အခုမှကျွန်တော်တို့ကတနင်္ဂနွေလုံးသိပြီပေါ့။တော့တနင်္ဂနွေလုံးသိပြီဆိုရင်ကျွန်တော်တို့အာသာချက်အနေနဲ့ပြောရရင်တော့အခုဒါပြောရင်းနဲ့ကောင်းတဲ့မှာပေါ်လာတာ။ပြောရရင်တော့အဲ့လိုတနင်္ဂနွေလုံးမှာသူတို့ကိုအဲ့လိုမျိုးဖြစ်ပြီဆိုရင်သူတို့ဘယ်လိုလုပ်အုပ်ချုပ်မှာ။သူတို့အုပ်ချုပ်မဲ့ပြည်သူကသူတို့ကိုလုံးဝတိုင်းသားဒေသမှာတစ်ချိန်ကဖြစ်တယ်လို့ပဲလေ။တိုင်းဘယ်တိုင်းသားဒေသမှာပြည်စစ်တပ်ဆိုရင်အလွန်အမတန်ဟိုဘယ်လိုပြောမလဲယုံကြောက်ကြီးဖြစ်သွားတယ်။စစ်တပ်လိုင်းထွက်ပြေးရတယ်ပေါ့။ကရင်ပဲဖြစ်ဖြစ်ကချင်ပဲဖြစ်ဖြစ်ကရင်နီဖြစ်ဖြစ်ရှမ်းဖြစ်ဖြစ်ရခိုင်ကတော့တလားမဟုတ်သေးပါဘူးထားပါတော့နော်ငါတို့ရှာတယ်ဒီချင်းပဲဖြစ်ဖြစ်ပေါ့ဒါပေမဲ့အခုအဲ့ဒီအတိုင်းသူတို့လိုက်လုံးနေတနင်္ဂနွေလုံးဖြစ်ပြီဆိုသူတို့ဘု து တော့အုပ်ချော်တော့အဲ့ဒါကသူတ
through shono me so de milestone တစ်ခုပဲအခုခဏတော့ပြောတဲ့ကိစ္စကတော့နိုင်ငံသူနိုင်ငံသားများအတွက်ခံစားတဲ့လူများအတွက်အလုံးတစ်စိတ်မကောင်းစရာပဲဒါပေမဲ့အားသာချက်တစ်ခုအနေနဲ့အဲ့ဒါကိုစဉ်းစားကြည့်တဲ့ခါကျတော့တိုင်းသားဒေသမှာတိုင်းသားတွေကိုယ်တိုင်အဲ့ဒီအရင်တော့တို့ကဗမာစစ်တပ်တုံးတာဒီဗမာစစ်တပ်လာပြီးဆိုရင်ထွက်ပြေးရတယ်ရွံ့ကြောက်ကြီးကြောက်မမြင်ချင်းတယ်လို့ပဲအခုကျွန်တော်တိုင်းနိုင်ငံလုံးမှာအဲ့ဒီကနာတော့မင်းအောင်လိုက်တက်ကြီးလာပြီးဆိုရင်မမြင်ချင်းတော့ဘူးပြေးနေရပြီဆိုတော့တို့ဘယ်သူသောအုပ်ချုပ်တော့ဘယ်လိုလိုတို့ဒီရင်ကြားစီရင်းနဲ့တိုင်းပြည်အပြန်လဲဒီဒီစစ်ဆက်ယူသွားတော့မှာအဲ့ဒါကိုကြည့်ကြည့်အားဖြင့်တို့ဒီရှုံးကိုရှုံးတော့မယ်လို့ပဲကျွန်တော်ကတော့တစ်ထစ်ကြပြောချင်ပါတယ်မှန်တယ်ဆရာမှန်တယ်အခုကအကောင်လုံးသူတို့တွေအဲ့လိုမျိုးပဲပူရွာမီးရှို့ကြီးရွာမီးရှို့အကောင်လုံးဟောဒါလက်ရှိဒါအခုကဒါလုံငယ်နဲ့နှစ်ရက်ကဖြစ်တဲ့ဟာပေါ့အခုထိကိုအဲကျွန်တော်စီသူတို့ဆက်တွယ်လာပြီးတော့ပုံနေပြပြီးတာပေါ့ဆရာရယ်အနေထားနေပေါ့နော်အခုအနေထားပေါ့ပြောပြတာအဲ့လိုလိုဖြစ်နေတယ်ဖုန်းတော့သူတို့ကအတန်မစိတ်ပို့နိုင်တာပေါ့ line ရတဲ့ချိန်လေးမှာအတန်မစိတ်ပို့လာအဲမစိတ်ပို့ပြီးတော့အခုပြပြတဲ့ခက်တဲ့နေလဲကြားတာပေါ့သူတို့ကတော့လောဆဲထွက်ပြေးနေရပေါ့နော်သူတို့ကလည်းပြောတာဒီရွာလုံးကိုသူတို့ကပြောင်းခိုင်းလာပေါ့ရွာမမြင်ရင်မှုဆိုပြီးတော့သူတို့ပါဇက်ထဲမှာပဲသူတို့လှုပ်ချင်အဲ့လိုလှုပ်ပြီးွားရင်ဒီရွာစုမှာကြံခဲ့တဲ့ဟာတွေပဲဒီကောင်လုံးကခိုးပဲဒီမှာအိမ်မှာကြံခဲ့တဲ့ဟာတွေပဲသူတို့တွေအကုန်လုံးသူတို့ခိုးမယ်လူမယ်ဓမြအဖွဲလို့ဖြစ်သွားပြီတော်တော်လေးတော့ဒီကောင်လေးကတော့တုံးဆလို့မရတဲ့အနေအထားဖြစ်သွားပြီဆရာရှင်ထဲမှာလည်းမကောင်းပေါ့နော်ခုကြည့်သူလူသူတွေဖြစ်တော့လဲတော်တော်လေးစိတ်ထဲမှာမကောင်းအဲမစိတ်အတန်လေးမစိတ်ပို့စာပို့အဲ့လောက်ပဲသူတို့မှအနေထားဖြစ်လာဘူးဘယ်လိုပြောရမလဲဆိုတော့ရွာကြီးဘက်ဆိုရင်တို့ကအနိုင်ကျင့်အနိုင်ကျင့်ဒီမြေပြန့်နေပါဆိုအနိုင်ကျင့်လို့ဖြစ်သွားဆရာခုနပြောလို့ဘယ်ကျွန်တော်လဲဒီ2012လောက်တည်းကတည်းကဒီဟိုစဖြစ်တော့ရောက်ဘူးပါတယ်ကေရင်ရွာကကျွန်တော်များများအခုတိုက်ပွဲဖြစ်နေတဲ့နေရာလေကျွန်တော်များများရောက်ဘူးလေအဲ့လိုမျိုးပဲဆရာခုနပြောလို့ဘယ်ရွာတွေမှာဆိုအိမ်လည်းကောင်းမဆောက်ရဘူးအိမ်ကတကားမရှိပဲဘာမှမရှိဘူးခြေတန်ရှိဆောက်တာလားတို့ကဘယ်သူမှလည်းဟိုသားဖြစ်ဆရာခုနပြောလို့ဘယ်ဒီကောင်လေးလာပြီးဆိုတာလားအကုန်လုံးထားခဲ့ပြီးပြေးရှောင်ရတာပေါ့နော်တို့ရှောင်ဝန်းနေကြီးလောက်ထားတယ်အဲ့လိုမျိုးဖြစ်တိုင်းသားတွေကတော့ဒါကတော့အကုန်လုံးသိပြီးပါတယ်အခုဆရာခုနပြောလို့ဘယ်မြေပြန့်လူတွေကတော့အခုမှဒီ2021မှာပဲအကုန်လုံးသိကြတာပေါ့တနိုင်ငံလုံးတိုင်းတာနေပြီးဖြစ်သွားတာဆိုတော့အဲ့ဒီကခုနပြောကောင်းတဲ့အရာနဲ့ကြည့်တယ်ကောင်းသွားတာပေါ့အခုမှအကုန်လုံးတနိုင်ငံလုံးဟိုမြေပေါ်မြေအောက်အရှိနောက်တောင်မြောက်ပြည်သူလူထုတွေအကုန်လုံးသိသွားပြီဒီကောင်းရင်းရဲ့အကျင့်နေပြည်သူလူထုတွေကတော့အခုမှပို့ပြီးတော့မြင်လာမှုရှိသွားတာပေါ့အရင်ကတော့ကျွန်တော်တို့သိမသိဘူးအဲဟိုတိုင်းသားလေးဆိုလဲသူတို့အကင်းရင်ဆိုလဲသူတို့ကဘလိန်ဝဲလောက်ထားတယ်တပုံတပုံလို့ခေါ်တယ်တကယ်တမ်းတပုံကသူတို့ဖြစ်နေတာဆရာသူများတွေကတော့ပြောနေသူတို့ကတပုံဖြစ်နေတာကျွန်တော်လည်းငငယ်တော့မသိဘူးပေါ့မသိတော့အဲခရင်ဖွဲ့တွေ့တာတပုံလို့ပဲကိုကစိတ်ထဲမှာစွဲရနောက်ပိုင်းကတော့ကိုကကြီးလာတော့ကိုတိလာတာပေါ့တကယ်တော့တပုံကသူတို့တွေပဲသူတို့ပါဇက်ထဲမှာပဲလှုပ်ချင်လို့လှုပ်နေအခုဆိုလည်းအများကြီးဒုက္ခရောက်နေပြီဟိုတနေ့ကတော့မနေ့ကတော့ဥမာတစ်ချက်နားထောင်လိုက်ရတာဥမာ IF မှာပြောရတာအခုဒုက္ခရောက်တာဟာ UN ကဟိုတနေ့ကမမမီကိုလာွား3ရက်မှာတဲ့အခုအရင်တော့ကတော့ဟို3သိန်းနဲ့8000လောက်ပဲဒီဒုက္ခတွေအခုဥစ္စာကတသန်းနဲ့9သိန်းကျော်ပါပြီနဲ့မြန်မာနိုင်ငံမှာဒုက္ခရောက်တာအခုပိုဆိုးသွားပြီเนาะအနေထားကတော့တော်တော်လေးအချိန်ရင်ပိုဆိုးလာတာပေါ့အခုကုန်စည်လုံးဆိုလဲအကုန်လုံးတက်တယ်အခုတော့မှလဲရွှေစည်က39သိန်း40လောက်ဖြစ်နေတော့ရောင်းဝယ်လို့မရှိအကုန်လုံးသူတို့ပေါက်ကြရဖြစ်ကုန်ပြီလုံးချင်းလုံးလုံးနေတို့ကတော့နောက်မိတ်ဆုံးကျွန်တော်တို့အနေအားဒီကောင်တော့ပြည်ကိုဗမာနိုင်ငံကိုဖျက်ဆီးပြီးပါမှဒီကောင်လေးထမတ်တဘောပဲလုံးဝကိုဆွဲချပလိုက်မယ်လုံးဝတုံးစားလို့မရတို့လုံးမယ်အဲ့တော့ကျွန်တော်တို့တွေကတော့ခုနဆရာပြောလို့မဟုတ်ပဲအကုန်လုံးစစ်စစ်လုံးလုံးတက်ညီလက်ညီနဲ့ကျွန်တော်တို့ကတော့စီလုံးပြီးတော့ပဲဒီကောင်လေးကိုဟိုတော်လာမှပါရမယ်အဲ့အမှမှကျွန်တော်မြန်မာနိုင်ငံကြီးကပူကောင်းလာမှာပေါ့။နောက်ကျွန်တော်တို့ကျွန်တော်တို့ဒီ Festival Democracy ရလာရင်တော့ကိုယ်နိုင်ငံတော့ကဘာမှာတော့မြန်မာဟေးဆိုပြီးတော့စကားတော့ဖြစ်လာမှာပေါ့။ကျွန်တော်ကအဲ့လိုတော့မြင်နေဆရာ။မဖြစ်မှာပါ။ကျွန်တော်တို့ကစနစ်ကြောင့်မဖြစ်တာ။ကျွန်တော်တို့လူမျိုးကြောင့်တခုမှမပါဘူး။စနစ်ကြောင့်မဖြစ်တာ။မဖြစ်အောင်ကျွန်တော်တို့ကိုတားထားတာ၊ပိတ်ဆို့ထားလို့ဖြစ်တာပါ။စောစောပြောသလိုပေါ့နော်။ဟို
မြန်မာစံကုန်ရှိတယ်လေဟိုဖြက်စီးပြီးမှသွားတယ်ဆိုတဲ့ကသူမနိုင်လို့မနိုင်လို့ဖြက်စီးတာပေါ့အဲ့ဒီတည်းကကျွန်တော်တို့နိုင်နေပြီအဲ့တော့သူမနိုင်လို့သူဖြက်စီးသွားတာလေအဲ့ဒီတည်းကသူတို့အဲ့ဒီရွေချက်နဲ့သွားအဲ့မှာသူတို့ဒီတိုင်းပြည်ကိုပြန်လဲတိဆောက်ကျင်တဲ့စိတ်ရှိတယ်ဆိုရင်သူတို့ကလေဒါတစ်မျိုးစဉ်းစားကြည့်တာနော်ဒါအဲ့လိုစဉ်းစားကြရတယ်အထင်လွဲသွားမှလဲဆိုရင်ဟိုသူတို့ကဒီတိုင်းပြည်ကိုတကယ်အုပ်ချုပ်ချင်တယ်ကောင်းစည်းစားကျင်တယ်ဆိုရင်သူတို့ကိုတော်လန်ပုတ်ကန်နေတဲ့လူတွေကိုပဲသူတို့အဓိကရေးယူပြီးတော့ပြည်သူပြည်သားနဲ့တိုင်းပြည်ပြည်စီမဲ့ကိစ္စသူတို့ရှောင်ပြီးလုပ်မှာပေါ့တိုင်းပြည်ကိုကောင်းအောင်သူတို့လုပ်မှာပေါ့အဲ့ဒါမှသူတို့အုပ်ချုပ်တဲ့အခါမှာသူတို့လည်းအများကြီးတိဆောက်စရာမလိုတိုင်းပြည်ဘယ်ပြည့်ဟိုဟိုချစ်လာအောင်ပြည်သူကအားကိုးချင်လာအောင်လည်းစီရင်လို့ရမယ်ဒီလိုနည်းနဲ့သူတို့ကလောက်ရမှာပေါ့အဲ့လိုမဟုတ်ပဲနဲ့သူတို့ကပြည်သူအလုံးကသူတို့ကိုမလိုလားဘူးပြည်သူအလုံးကသူတို့ကိုဆန့်ကျင်နေတာကိုသူတို့ကိုယ်တိုင်ခံယူပြီးပြည်သူကိုရန်သူအဖြစ်နဲ့သူတို့ကတတ်မှတ်ပြီးတော့အရှိသမျှအကုန်လုံးဖျက်ဆီးမယ်လို့သူတို့စိတ်သူတို့စဉ်းစားလိုက်ခြင်းကိုပါသူတို့စိတ်ထဲမှာကိုသူတို့ရဲ့မသိစိတ်ထဲမှာကိုသူတို့ရှုံးနေတာကိုဝန်ခံလိုက်ခြင်းအဲ့ဒီအရှုံးကိုဝန်ခံပြီးတော့သူတို့ဒီဘယ်လိုပြောမလဲပြန်ပြီးလက်စားချေတဲ့ပုံစံနဲ့မင်းတို့ငါ့ကိုလက်မခံဘူးမကြည့်ဘူးဆိုရင်လေမင်းတို့ကြည့်ပြတဲ့လူတော့နေရမယ်ဒါပေမဲ့မင်းတို့အပြည့်ဝတော့နေလို့မရဘူးငါအကုန်ဖြက်စီးပြီးမှရမယ်ဆိုတဲ့စိတ်ကိုကျုံွားတယ်ဆိုတဲ့ကသူတို့ဟာသူတို့ရှုံးနေပြီဆိုတာဝန်ခံခြင်းဖြစ်သလိုသူတို့ကိုယ်တိုင်အရှုံးကိုလက်ခံထားပြီဆိုတာသိကြနေပြီပေါ့အဲ့လိုစဉ်းစားမယ်ဆိုရင်ရောမှန်တယ်မှန်တယ်ဆရာဟုတ်တယ်အဲ့လိုပဲပေါ့မစားနိုင်မဲသိနေပတ်သွားတဲ့သဘောပေါ့ဆရာရဲ့သူတို့ဘယ်သူမှလည်းအခုဆိုရင်ဟိုပြည်နေတိုင်း14ခုရှိတယ်တခုမှလည်းသူတို့လက်မခံတော့လေအခုသူတို့လက်ရှိနေတဲ့နေပြီးတော့ဘယ်သူမှလက်ခံလို့လဲမလွဲတာလို့လားပြည်သူတွေရတာငြိမ်ခံနေရတာအခုအေးကျွန်တော်တို့ဟိုမှာဆန္ဒစပြတော့ဟိုဟိုညီမလေးဟိုနေတော့ကပြက်ခံထီးရဲ့နေရကြည်စံအဓိကအဲ့မှာကြည်ံပြည်သူလူတွေဒါတော့သူတို့ကောင်းစီနေမြည်နော်သူတို့တိန်ထားတဲ့နေမြည်တော့သူတို့နေမြည်မှာတော့သူတို့ရှုံးနေဟာကြီးရအတကယ်တကယ်ဆိုရင်ပြည်သူလူထုတွေရတာဟိုဆရာပြောလို့ကလက်နဲ့မရှိလို့အခုထုတ်ပေးကြည့်ပလားတရက်ထဲနဲ့တိုင်ငံနိုင်ငံလုံးတင်လို့ရတယ်ဟုတ်ဆရာဟုတ်ကဲ့အခုကပြည်သူလူထုရလုံးဝဟိုမရတော့ဘူးအချိန်ကတော်တော်လေးဟိုဟိုစမ်းသပ်ကမတူတော့ဘူး88နဲ့လည်းမတူတော့အကောင်လုံးကဟို globalization ဖြစ်သွားပြီဆရာကဘာကြီးကရွာဖြစ်သွားပြီဆိုတော့အကောင်လုံးကဟိုတော်တော်လေးတိလာပြီမြင်လာပြီဖွင့်လန်းမြင်လာမှုရှိလာပြီဒါကိုတို့ကချုပ်ချက်ချုပ်ကြိုက်ပြီးတော့တို့တော့ပဲတို့လှုပ်ရှင်နေတာအတိအပဲမရှိတဲ့ဟာအများကြီးပဲပြောရမယ်ဆိုတို့ကြောင့်ပြည်သူပြည်သားတွေမြန်မာပြည်သူပြည်သားတွေတက်ဆုံဆုံးသွားတာအများကြီးပဲဆရာအခုမှဟုတ်ဘူးเนาะကျွန်တော်တို့မမွေးခင်နေရရောအခုမှအများကြီးဆုံးရှုံးသွားတယ်ပြည်သူလူထုအများကြီးဘဝတွေပိဆက်လာဘဝတွေအများကြီးပြက်ခတ်ရတယ်ပြီးသွားတော့အကုန်လုံးကကျွန်တော်တို့သူများနိုင်ငံမှာကြုံတော့လုံနေရအားလုံးကဒါပုံပွင့်လင်းလင်းပဲဟိုသူများနိုင်ငံမှာတက်လို့လဲဆိုတော့ကကိုယ်နိုင်ငံမှာအဆင်မပြေလို့သူများနိုင်ငံမှာကြုံတော့တော်လုံနေရတို့တွေကတော့သူများနိုင်ငံမှာတွားပြီးတော့ကောင်းစားပြီးတော့နေနေကြတယ်ကျွန်တော်ပြည်သူပြည်သားတော်တော်များများဘယ်နိုင်ငံမှာတွားအကုန်လုံးကအခုအများကြီးထွက်ကြတာတနည်းဆိုလဲဘလို့ဖြစ်ဖြစ်အကုန်လုံးပြည်ပမှာတွားပြီးတော့ဟိုထွက်ပြီးတော့လုံစားနေကန်စားနေကြတယ်အခုဆိုပူဆိုးရတာဗောဆရာရေဒီကောင်လေးလှုပ်လိုက်မှအခုတော့ဟိုတည်းကကျွန်တော်ပြောလို့မဝဲဗောဟိုပတ်စပို့တော့9သိန်းပေးရတယ်ဟောလှုပ်စားနေရတာဖြစ်သလိုပဲတချို့တွေတက်လာတဲ့လူတွေတွေ့မေးကြည့်လိုက်တယ်အေးဒီလိုပဲဟိုမရှိကရှိကပေါင်ရောင်းပြီးတော့ဟိုခိုးလန်းတဲ့တမျိုးခိုးလန်းတော်တော်များများလာပါလေဒီဘက်ကိုလာကြတာအစင်အောင်ပြေကြတာဟိုပတ်စပို့လှုပ်နေသူတို့လူတွေလောက်သူတို့လှုပ်ပြီးရေဟိုပတ်စံပေးနိုင်တော့မြင်မြန်လုပ်ပြီးပတ်စံမပေးနိုင်လို့ရဘယ်လိုလုပ်မလဲအခုကတော်တော်များများပြည်သူလူထုတော်တော်များများဒုက္ခရောက်သွားမြန်မာပြည်သူပြည်သားတွေအကုန်လုံးတော်တော်များများဒီမွန်ပြည်နဲ့ကရင်ပြည်နဲ့မှာဆိုဆရာတော်တော်များများမြို့ပေါ်မှာအထီကဟိုကမရှိကြတော့ကိုယ်နဲ့တည်တဲ့မိတ်ဆွေအကုန်လုံးထွက်လာကြကုန်ပြီအဆင်ပြေလို့ထွက်လာကြတယ်မရှိရှိကတွေပေါင်ရောင်းပြီးတော့ထွက်လာကြမြန်မာပြည်မှာလည်းနေလည်းဘာမှမထူဆိုပြီးတော့အကုန်လုံးထွက်လာညညအဲ့လိုကြည့်ရတော့လည်းရှင်ထဲမှာလည်းမကောင်းကိုပြည်သူပြည်သားကြီးပေါ့ဒီကောင်လှုပ်လိုက်တာပူဆိုးသွားတယ်
Okay, ba. Jesu ba be no. Suni pi da le Jesu myai tin ne jano aid do yu. Jesu myai tin ma de no. Okay, okay, sia. Jesu myai tin ne no. Okay, sia. Okay, okay. Okay, ba. Aku lo wen yao suni pi de yu Jesu tin ma de. Wen yao suni lu ya ba de. ကျွန်တော်တို့ကဒီပေါ်ပေါ်ပါပဲပြောဆိုနေကြတာပါကျွန်တော်တို့ကလူတိုင်းလူတိုင်းကကိုကြရနေရာကနေတည်ယူဆောင်နေကြတာပါအဓိကကျွန်တော်တို့အားလုံးရဲ့ကျွန်တော်တရားရံကနှုံးပြောရတယ်ကျွန်တော်နိုင်ငံသားတွေအားလုံးဒီစနစ်ကိုမလို့ကျွန်တော်သူတို့ကိုမမြင်ကျင်တော့ဘူးယုတ်ပေါ်မှာပဲရှိတဲ့လူပဲပြောစီးပွားရေးတကယ်လုပ်နေတဲ့လူတွေပဲပြောတကယ်တမ်းချမ်းသာနေတဲ့လူတွေပဲပြော even so chronic robia mya a song သူတို့ကိုမမြင် ကျင်တော့ ပါဘူး ဒါပေမဲ့ လေ သူရဲ့အလွန်အမတန်အင်အားကြီးထွားမှုပေါ့နော်ဖမ်းနိုင်စီးနိုင်နှိမ့်မနှိမ့်ဆက်နိုင်တဲ့သူရဲ့ဒီချင်းမုန်းနိုင်တဲ့သူရဲ့တက်အင်အားကြီးပေါ့ဗျာသူတို့မှာအင်အားဆိုတာကိုပြောအဲ့ဒါကြီးကိုရှိနေကြလို့သာလူတွေကကိုကြိုးတွေကိုကြီးနေကြတာအဲ့တော့အမှန်ကန်အမှန်ကန်ကအမှန်တရားဟာလူတိုင်းမှာရှိပါတယ်အမေ သူတို့ကိုယ်တိုင်ကကိုအုပ်ချုပ်မဲ့ပြည်သူတွေကိုအခုလိုရေးဆက်ဆက်လုပ်နေခြင်းကိုကသူတို့ကိုသူတို့ရန်သူပေါ်အောင်လုပ်တာသူတို့ကိုယ်တိုင်သူတို့ရှုံးနေတာကိုသူတို့ဝန်ခံနေတာသူတို့မသုံးရတဲ့ပစ္စည်းကိုသူများလည်းမသုံးရအောင်ဖြည့်ဆည်းမယ်ဆိုတဲ့စိတ်သက်ထားနေတယ်ဆိုတဲ့ကဒီပစ္စည်းကိုသူမပိုင်တော့ဘူးဆိုတာကိုခံနေခြင်းပါဒါစိတ်သက်ရေးရာအရာကိုသူတို့ဒီကြဆုံးနေပြီသူတို့မှာအင်အားတစ
တို့တိုက်ခိုင်းတယ်တို့ဟိုမှာလိုက်ပစ်တယ်ဒီမှာလိုက်ပစ်တယ်တို့ကစိတ်ဆိုးပြီးလာတယ်ပုံလာကျဲတယ်တို့ကျွန်တော်တို့ကဖြုံးနေတာရန်သူရဲ့ကြီကိုဖြုံးတယ်ရန်သူရဲ့လူငယ်အားကိုဖြုံးတယ်ရန်သူရဲ့လက်နက်ကိုဖြုံးတာအဲ့ဒါကလည်းကျွန်တော်တို့မိဖြူပါတစ်ခုဖြစ်မှာပါဟိုကျွန်တော်တို့ဟိုကျွန်တော်တို့ရဲ့အင်အားကိုကျွန်တော်တို့ဒီတိုးအောင်အချိန်တိုတင်းမလုပ်နိုင်ဘူးဆိုရင်ရန်သူရဲ့အင်အားကိုရော့သွားအောင်လုပ်နိုင်တာဟာလေဒါတော်လန်ရေးမှာ balance လို့ခေါ်တယ်ညီမျှချင်းလှုပ်ချင်းတစ်မျိုးပဲဖြစ်မှာပါဒါကြောင့်ယနေ့ဖြစ်နေတဲ့အနေအထားများအားလုံးဟာ positive away အပေါင်းလက္ခဏာကိုပဲစောင့်နေတယ်ဆိုတာကိုပဲကျွန်တော်ကဆွေးနွေးချင်ပါတယ်ဝင်ရောက်ဆွေးနွေးဖို့လည်းဖိတ်ခေါ်ပါတယ်နောက်တစ်ယောက်ဝင်ရောက်ဆွေးနွေးလို့ရအောင်ကျွန်တော်လင့်လေးကိုแชร์ပြီးလိုက်ပါမယ်အဲ့ဒီလင့်လေးကိုနှိပ်ပြီးတော့ဝင်ရောက်ဆွေးနွေးလို့ရပါတယ်ဆိုတော့တစ်ယောက်ဆွေးနွေးတဲ့ဆိုရင်ဒါ YouTube ရဲ့သဘောတရားရပါဘူးတစ်ယောက်ပြီးသွားမှနောက်တစ်ယောက်ဝင်လို့ရပါတယ် Facebook နဲ့မတူပါဘူးအဲကြောင့်နောက်တစ်ယောက်ဝင်ရောက်ဆွေးနွေးပြီးတော့ကျွန်တော်လင့်လေးကိုပို့ပေးလိုက်ပါတယ်ဝင်ဆွေးနွေးဖို့လည်းဖိတ်ခေါ်ပါတယ်။နားထောင်ပြီးကြတဲ့သူများအားလုံးကိုလည်းကျေးဇူးတင်ပါတယ်။မှန်ပါတယ်တော်တော်လာဝင်9000ဖြစ်ပါပါ။ဖြစ်ကိုဖြစ်မှာ။ဖြစ်ကိုဖြစ်မှာ။ Okay ပါ။မင်္ဂလာပါ။မင်္ဂလာပါအကိုရင်တွေ့ပြန်ပြီဟုတ်ကဲ့ပါကျိုးပါကျိုးစိုးပါတယ်ကျိုးစိုးပါတယ်ကျွန်တော်ဧသေတော်အခုကတော့ဟိုအပေါင်းလက္ခဏာစောင်းတာတွေပြောနေတယ်ဟုတ်ကဲ့ပါကျွန်တော်တို့ပြည်သူတွေကတော့အပေါင်းလက္ခဏာစောင်းနိုင်တော့ဘူးဟိုဘုရားဝင်ငွေထွက်ငွေမမြတော့ဘူးဖြစ်နေတယ်မမာရီအဲဟိုဟာသူတို့ကလည်းအမေရိကန်နဲ့တားလို့လားခုနရှေ့ကပုဂ္ဂိုလ်ပြောသွားသလိုပဲဒုထောင်အညံ့ခံအောင်ဦးရုံးနဲ့ကလုံနေသလိုပဲဟုတ်ကဲ့အဲ့လိုထင်နေရတယ်ခုကျွန်တော်တို့သမ္မတပြည်သူတွေစားနေကြဆန်က4000ကျော်5000ဖြစ်သွားပြီဒါပေမဲ့လူအားကကတက်မလာအောင်အခုဒါဒီ2000ကျန်ကိစ္စဖြစ်ပြီးကမှကိုပြည်သူတွေတော်တော်ဝယုံသုံးကားဖြစ်နေတဲ့အနေအထားကြောင့်ဖြစ်နေတယ်ဟုတ်ကဲ့ပါ
အဲ့တော့အပေါင်းလက္ခဏာဆောင်းလာတော့တော်တော်များပါတယ်ဒါပေမဲ့အဲ့ဒီအပေါင်းလက္ခဏာတွေရဲ့ပေါင်းစုံမှုကဘယ်လောက်ရည်ရှည်နေဦးမလဲပြည်သူတွေဘယ်လောက်တောင့်ခံနိုင်ဦးမလဲဆိုတာတော့အဲတော်တော်စဉ်းစားဖို့ခက်တယ်အမှန်ကဟိုတော့ဆိုလို့ရှိရင်ဗျာဥနေဝဲကွတ်တယ်ဝါဆိုလို့ရှိရင်စံတပီ၅ချက်ဆိုရင်တော်တော်ပြဿနာတက်နေပြီပြည်သူကမနေတော့ဘူးဒါကျွန်တော်တို့ငငယ်တော့ကကြုံနေဘူးလားဘုရားကစံလင်းမဟုတ်ဘူးရှိသမျှအစရရအကုန်လုံးကိုတက်နေတော့လားဘလို့မှကိုဟိုပြည်သူတွေမှာဘလို့ရှားမှမသိဘလို့သုံးအမှန်မသိကိုဖြစ်ကုန်တယ်ဘုရားဒါတော့မှပြည်သူတွေလက်ထဲကိုအဲ့ဒီ2000တန်ဆိုတဲ့ငွေမရောက်သေးဘူးရောင်မြန်းရောက်ရင်အားလေးထပ်ပြလာမယ်ဆိုတာပြောလို့မရဘူး။ခုဒီ2000တန်ကကိုသူတို့ဟိုဘက်ထိုင်းဘက်ကဗတ်နဲ့သူတို့ငွေပေးချေမှုတွေလုပ်လို့ရတယ်။ဘာညာလဲဆိုတော့အဲ့ဒီထိုင်းဘက်ကတက်သွားပြန်အောင်ကြာတယ်။ခုတရပမာငွေ109ချက်ထိုင်းတစ်ဘက်အဲ့လိုဖြစ်သွားပြန်ပြီ။သူတို့ကဟိုဘက်ကလှည့်လို့လေအဲ့လှုပ်တဲ့ဘက်ကဈေးရတက်လေအဲ့ဒီလိုဖြစ်နေတယ်။ဟိုအဲ့တော့ဒီအပေါင်းလက္ခဏာဆောင်သူကတနေ့လို့ပါတနေ့စားတဲ့လူကမလောက်ရဘူးဆိုရင်ဘယ်လိုလုပ်ကြလဲအဲ့ဒါတော့ကွာချာတယ်မလောက်ငါနိုင်တဲ့အဖြစ်ကိုရောက်နေတယ်ခုနဟိုလူပြောသွားသလိုအဲ့လိုရောက်နေပြီပဲလေဒီလူတွေကပြည်သူကိုငဲ့တဲ့လူတွေမဟုတ်ဘူးပြည်သူတွေကသူတို့ကြက်တဲပြီးတော့ဒူးထောက်လာအောင်ကိုသူတို့ကလုပ်နေတဲ့သဘောရှိတယ်ဒီစာဝင်းနေရင်လည်းလုံးချလိုက်နေမယ်နိုင်ငံရေးနဲ့ပတ်သက်တာဒုထောက်လိုက်ရောတို့ရောအဲ့ဒီပြည်သူတွေကစာဝင်းနေပြည်လေရောတို့ကလုံးပေးနိုင်လို့လားမပေးနိုင်ဘူးပေးဖို့မပေးနိုင်ဘူးတို့ရောတို့ကခုတော်တော်ဒီပတ်နေတာဒီအဲ့တော့အဲ့တော့သူကိုတသိန်းပေးမယ်ဆယ်သိန်းပေးမယ်ဆိုရင်တို့ကစီယုံမှာလားဘယ်လိုဘယ်လိုပုံစံတို့ကလုံးပေးမှာမို့အဲ့ဒီလိုလေသူတို့မှအစီအစဉ်ရှိပုံမရဘူးလေခုနပြောသလိုဒီဆံဝေးစီဝေးတယ်ဆိုတာကမှရောင်းတယ်ဆိုတာကမှရန်ကုန်တိုင်းတိုင်းမရှိတယ်ကျန်တဲ့တိုင်းနဲ့ပြည်နယ်မရှိဘူးဟိုဒေါ်လာတိုက်ခိုက်နေတဲ့နေရာလေဆိုရင်တော့အကူကြီးတောင်ပေးလို့မှမရတာရိုးရိုးအတမှအကူကြီးသွားပေးတဲ့လူတွေတောင်အပန်းခံအပြည့်ခံနေရတဲ့အဖြစ်ကိုလေးက UN OCHA လာတယ်ဆိုတာလည်းပဲသူတို့အတိမတ်ပြုတဲ့ပုံစံမဲ့ပေါက်တယ်ကျန်တဲ့ခုနပြောတဲ့ဒုက္ခရောက်တဲ့ပြည်သူတွေကိုရဖို့သွားဖို့လာဖို့အစီအစဉ်မရှိဘူး UN OCHA ပေးတယ်သူတို့လက်အောက်ကပဲပေးရမှာပဲအဲ့တော့ဒီ UN OCHA အကြီးကဲလာပြီးတော့သူတို့ညှိတယ်ဆိုတော့သူတို့အတိမတ်ပြုတဲ့သဘောပဲရှိတယ်သူတို့ခွင့်ပြုမှာပဲသွားရမယ်သူတို့ခွင့်မပြုတဲ့နေရာမှာသွားရမယ်ဒီတိုင်းပဲရှိနေသေးတယ်ဆရာ။အဲ့တော့ခုကဟိုဦးသားရွှေတက်တက်ကနာခိဖြစ်တာလည်းဆိုလို့။နာခိတော့မှဟိုရောက်တဲ့ရောက်လိုက်တာရောက်သေးတယ်။ပေးတင်ပေးလိုက်တာပေးသေးတယ်။ခုဒီရခိုင်ကမိုခါဆိုရင်ခုမိုခါကမပြီးသေးဘူး။ခုရေရထက်ကြီးတယ်။စဘာကွင်းတွေပြစ်တယ်။ခုအဲ့ဒီမှရခိုင်ကခုနနှစ်ထက်ခံကို UN OCHA လာတယ်ဆိုတော့အဲ့ဒီရခိုင်ကိုအကူအညီပေးလို့မရလို့သူကလာတဲ့သဘောပဲခုအဲ့ဒီရခိုင်ပြည်သူကဘာအထက်ဖြစ်လဲခုရေကြီးတယ်ရေကြီးတော့ပိုးဆိုးသွားတယ်ဟုတ်မုံတိုင်းရမပြီးသေးဘူးရေကြီးတာထက်ဖြစ်ပြည်သူတွေကဘယ်လိုလုပ်အောင်မလဲဘယ်လိုလုပ်အောင်မှကိုမလို့ဖြစ်တယ်ဆရာပြောတဲ့ပုံစံကသူတို့တစားကန်လှုပ်ထားတဲ့ဒီမိုကရေစီကအောင်မြင်တယ်လို့ပြောချင်တာလားမောင်မြင်လို့မှဒီလိုဖြစ်နေတာပေါ့ဆရာရေအောင်ရင်မှဖြင့်ကျွန်တော်ကဒီဟိုကသူတို့အာဏာသိမ်းသွားတာကိုကျွန်တော်သဘောမကျဘူးမထင်တယ်ကျွန်တော်သဘောကျတယ်ဘာလို့သဘောကျတယ်သိလားဥက္ကမဟုတ်ကဲ့ပြောပါဟိုတော့ကကျွန်တော်တို့ဒီ2015နဲ့2020အထိကိုကျွန်တော်တို့ကသူတို့ ਨੇ အတူရှင်ရွေးပြီးတော့နေသွားလို့ရမယ်ဆိုတဲ့စိတ်နဲ့လေ။အာကျွန်တော်တို့လည်းလွတ်လပ်တယ်လားလွတ်လပ်တယ်လေ။အ
မယ်လုံးလို့ရတယ်တော့ရတယ်ပေါ့ဗျာဟုတ်ကဲ့ဟာမဆိုးဘူးဟာဒီအနေထားကောင်းတယ်ဒါပေမဲ့လို့နောက်ပိုင်း NLD ကဖွဲ့စည်းပုံပြင်မယ်ဆိုတဲ့လေလံလဲပြစ်ကောအမှမကောင်းတော့အမှမကောင်းတော့အဲ့ကြမှာကျွန်တော်တို့ကအတေးကိုအတွေးဝင်တာဟာမရပါလားဆိုတော့ဒီ2008ဖွဲ့စည်းပုံတို့အမေစုကြိုးပမ်းခဲ့တဲ့ရင်ကြားစီရီတို့ဟာသူတို့အာဏာသိမ်းနိုင်မှလားကျွန်တော်တို့ရှင်းရှင်းလင်းလင်းမြင်လိုက်ရတာနှုတ်မို့ဆိုလို့ရှိရင်သူတို့ကပဲကောင်းနေသလိုလိုသူတို့ကပဲဒီအစိုးရနဲ့ပူးရွေးပြီးတော့လောက်ကိုင်းနေသလိုလိုဒီလိုအထင်မျိုးတွေပေါ့နော်အဲ့တော့အာဏာသိမ်းလိုက်တာဟာပြည်ကြီးပြစည်းရတဲ့ဟာဒါတွေအတွက်ကတော့တော်တော်ဝမ်းနည်းရပါပဲဒါပေမဲ့လို့သူတို့ရဲ့တရုတ်တကံဟာရှင်းရှင်းလင်းလင်းကြီးဖြစ်သွားနော်မို့ဆိုလို့ရှိရင်ဒီ2008ဆိုတာကြီးရလည်းပဲဆရာလွတ်တော်တွင်ကြိုက်တော့ပြင်ပြင်းလို့မရဘူးအမေစုရဲ့ရင်ကြားစေးရလည်းဟုတ်မလားဟုတ်မလားနဲ့နောက်ဆုံးဟိုခွေးကောင်းချိတ်ပြီးတော့စိတ်သားရောင်းတာတွေပြောကုန်ပါအဲ့တော့ငင်းငင်းကြီးဆိုတာလည်းမဖြစ်တူရှင်တွဲလို့လည်းမရဒီ2008ကြီးရလည်းဒီအတိုင်းနေမှာဟုတ်ဟုတ်မဟုတ်ကျွန်တော်တို့ရဲ့ဒီဒေါ်လာရေးဘက်တော်သားအားလုံးက2008ဖော်ကြည့်ပုံဖျက်ပြီးသားပြက်ပြီးသားဒီလိုသတ်မှတ်တာလားသူတို့ကသူတို့ကန်ရွှဲပြီးတော့ဟိုဟာနဲ့ညီပါတယ်ဒီဟာနဲ့ညီပါတယ်ပါမှန်မဟုတ်လို့6လတိုးပါလေပါလေကြိုက်တာပြောကျွန်တော်တို့ဘက်ကတော့မရှိတော့ဘူးသူလက်မလွတ်ရဲလို့အာဏာတိုးနေတဲ့ဘဝပဲရှိတော့တယ်ခုသူကခုကျွန်တော်မြင်နေရတာသူတို့ကရွေးကောက်ပွဲကိုသူတို့ကနည်းနည်းအယောင်ပြနေတယ်ပေါ့နော်ရွေးကောက်ပွဲအယောင်ပြတယ်ဆိုတာဒီရွေးကောက်ပွဲနဲ့မလုံးဝဆိုပြီးတော့သူတို့အုပ်စုတို့သူတို့ပြန်ပြီးတော့ဆွဲဆောင်စီယုံတာပဲနေပါပါတကယ်တော့ရေကောက်ပွဲကဘယ်နေရာမှလုံးလို့မရဘူးဘယ်နေရာမှလည်းမဖြစ်ဘူးအဲ့တော့သူတို့ဒီမှာပြောသလိုပြည်သူကိုအငတ်ထားလို့လေသူတို့မအောင်မြင်ပါဘူးအမြဲတမ်းအကြက်အတဲ့ရထောက်ချောက်တွေ့နေတာပဲအခုဒီငွေကြီးရဆိုရင်ဟိုနေ့ကပဲဒါကျွန်တော်တို့ဘင်္ဂလားဒေ့ကချပိတ်တယ်ရှိပါတော့ငွေရတော့မများပါဘူးအဲ့သူ့ကိုဒါအိန္ဒိယချင်းနိုင်ငံတွေကစလက်မခံဘူးဆိုတော့သဘောကိုပြတာပေါ့နော်။နောက်ပိုင်းဒါခိုင်းလာလိမ့်မယ်။အကုန်မယုံမရှိနဲ့။ခုဒီလောကျင်ကိုတလအတွင်းပေါ့။ခိုင်းပန်တွေကလည်းသူတို့ဟာကိုအထီးခံမှာမဟုတ်ဘူး။တလို့တဲ့တော့သူတို့ထိုင်းဘက်ကိုသုံးနေတယ်ဆိုတဲ့အတွက်သူတို့ကတော့ကိုဒီ trade မှာအများဆုံးရှိရင်ရှိနေမှာပေါ့။ဒါပေမဲ့လို့ဒီစစ်ဘုံရုပ်တွေเนี่ยပတ်သက်တဲ့အကောင့်လေးထိုင်းဗန်ဒီမှာရှိနေသူတို့မထားရဘူးကြာပိတ်ပါပဲโอเคအဲ့တော့သူတို့အတွက်ကရှေ့ကြောက်ဟိုဘယ်လိုခေါ်မလဲအစဉ်ပြေချောမှုကိုဆိုတော့လုံးဝစဉ်းစားလို့မရတော့ဘူးတကယ်အကြက်အသေးကိုစိုက်သွားတာခုဒါစင်ကာပူတခုပဲရှိသေးတယ်တီးတီးကြကြလဲဝဲတာအကြက်တဲစိုက်တာပဲသူတို့အားကိုးအဆုံးနိုင်ငံလေသူတို့အဲ့ကနေထွက်ပေါက်ဟုတ်တယ်တောက်လျှောက်သူတို့အတွက်ထွက်ပေါက်ရနေတဲ့နိုင်ငံကိုဒါဘောဘောမစ္စတာအင်ဒရီရဲ့ကောင်းကျုပ်ကောင်းမှုတွေပေါ့ဗျာသူကတိတိကျကျထောက်ပြနိုင်တဲ့ဒီဘန်နေနဲ့မနေနိုင်တော့ဘူးပေါ့မှန်ပါတယ်အဲ့တော့ဒီပြည်သူရဲ့ဒီစောင့်နေရေးချက်တဲလာတာကဘာလို့ကျွန်တော်ဘယ်လိုဖြေရှင်းရဒီအဲ့ဒါတော်တော်ကြွားကြလေဆရာကြီးအလုံးကံအခွင့်အလမ်းမရှိတဲ့အတွက်ကိုတော်တော်ခွာကြနေတာ။အဲ့တော့ဒီအလုပ်တွေကရှာလို့ကိုမရတော့တာအဲ့လိုသဘောမျိုးပေါ့နော်။သူတို့ဆိုတာဟုတ်တယ်။ဒီဒါဆောက်လို့ရေးတွေပိတ်တာဒါမျိုးတွေလား။ဟုတ်တယ်။ဟိုဟိုရှိတယ်ရဘူးလား။ HMN လား။ဟုတ်ကဲ့။အဲ့ဟိုဒီက travel လုပ်နေပြီ။ဒါအဲ့တော့အမှန်တကယ်အလုံးကမအများကြီးသွားအောင်ပါဟုတ်ကဲ့သဘောပြောတော့လားတစ်ခုပြီးတစ်ခုဒီအထည်ချုပ်တွေကလည်းတစ်ခုပြီးတစ်ခုထွက်နေတာဟုတ်ကဲ့ဟုတ်တော့အလုံးကမကိစ္စကိုဖြေရှင်းဖို့ဆိုလို့ရှိရင်သူတို့နဲ့အလုပ်လုပ်လို့မရအောင်သူတို့ကပိုင်ရှင်ပဲပဲလိုက်တယ်အလုံးကမပဲမလိုက်ဘူးအဲ့အဲ့ကိစ္စတွေအတွက်ခုနပြောတဲ့အဲ့ဒီရှင်တွေကခုနအော်အလေးပဲထွက်ဖို့လုပ်တယ်ဟုတ်ကဲ့ HMN HMN ဟောဟောအဲ့တော့ပြည်သူကတော့ဟုတ်တော့ဟုတ်နေပြီဆရာ
အဲ့ဒါဘယ်လိုလုပ်ပြီးတော့သူတို့အစဉ်ပြောင်းလုံးဝမလဲခုရာသပွေးမှုထူပြောလာတယ်ဆိုတာလည်းပဲအဲ့ဒါတွေပေါ့ဆရာရေအလုတ်ကံကမရှိတော့အဲ့ဒါတွေပဲဖြစ်နေတယ်နောက်တကအဲ့ပြည်သူဆိုတာကျွန်တော်တို့လက်လုံးလက်စားပြည်သူတွေမဟုတ်ဘူးသူတို့အထက်ရကုန်းကဟိုဘယ်လိုကောင်းမလဲဟိုရဲဝင်တန်းလို့အောက်ထရကဖြစ်ပြီလို့ပြောရမယ်ပုဂ္ဂိုလ်တွေကလည်းအဲ့လိုပဲလူရဲ့တောင်းရံစားတော့နေရတာဆရာရဲ့သူတို့လည်းအချိန်ပြည့်တယ်တော့မတင်နဲ့ဟုတ်ကဲ့လူရဲ့တောင်းရံနေရတာမဟာရယကိုလုတ်ပြီးတော့စားတော့နေရတာသူတို့လည်းပဲသူတို့လာတာလည်းပါရှိတော့လဲဆရာရဲ့မရှိဘူးမရှိတော့ခုနပြောတဲ့ဟိုအကြောင်းမဟုတ်တဲ့ဟာအကြောင်းလုတ်ပြီးတော့တောင်းရံနေရတော့တာပဲသူ့လူတွေလည်းသူပြန်မကြည့်နိုင်ဘူးခက်နေတာအကောင်းဆုံးအဖြေကတော်လိုက်ရေးမြန်မြန်ပြီးမှပဲဒီဇာလန်ပြီးမှပေါ့နော်ဟုတ်တယ်ဆရာကြီးဒါကျွန်တော်ကအခုဆရာပြောတဲ့အပြုသဘောမှာကျွန်တော်ကအခု၄ခုတွေ့ထားပြီဟုတ်ကဲ့၄ခုကဟိုဟာဥယျာဉ်မှုဥယျာဉ်မှုခုနေ့က RF နဲ့ယူတဲ့ဟာမှာအဲကျွန်တော်သားသဘောကြတယ်ကျွန်တော်တို့တော်လိုင်းကြီးတွေတကယ်အပြုပဲဘိုးတကားနဲ့ပတ်သက်လို့လည်းသူပြောတော့တာရှင်းလာပဲဒါပေမဲ့သူပြောတော့တာရှိတယ်နေရာမရွေးလုံးနိုင်ရမယ်ဒေသရွေးနေရာရွေးမထားနဲ့ဥမာဆိုလိုတာကပြည်နီနယ်မှာလူလို့နေတယ်ခင်ဗျားတို့ဒီပလဲနေရဘဲတက်လာခဲ့ပါရင်းမပင်နေရဘဲတက်ပြည်နီကိုသွားပါစသည်ဖြင့်ဒီလိုသွားနိုင်လာနိုင်ရကူကူကူကျွန်တော်အဲ့ဒီနေရာစဉ်းစားမိတာငါပုံကူစဲဒေတာရွဲတွေညခံနည်းနည်းလေးခံနေတာကျွန်တော်ထင်တာဆိုတော့ဘုရကသခိုင်းတိုင်းဆိုသခိုင်းတိုင်းမယ်နေခွဲ့လေကျန်တဲ့နေရာသွားရမှာမဟုတ်လားသူကမင်းဟိုဒီကူကအမလက်ခတ်တောင်းဂုံးကိုတိုက်နေတယ်အဲ့မှာအင်အားလိုတယ်ကွာကဲမင်းဘုရကမင်းကြီးကတက်ရင်နှရင်ပေးသွားမယ်ဆိုရင်သူသွားမလားကိုဦးရင်မပြောသွားတာကနေရာမယူဒေတာမယူတာဝန်ထားနိုင်ရပဲအဲ့တော့ငါကပလဲနေမှာနေလို့သခိုင်းနေမှာနေလို့သခိုင်းတိုင်းပဲကာကွယ်မယ်ဆိုတာမျိုးမဖြစ်ရဘူးအဲ့တော့သူကသူပို့ထားတဲ့လေးရင်းရလည်းပဲသူစီဘူစီဘူသူ့ရဲ့ကုတ်တော့ကုန်းတဲ့အောက်မှာနေနေတာဆိုတော့ဦးရင်မတို့ကမထူးဘူးလေသူ့ PDF ထဲသွင်းနေဆိုပေမဲ့လို့သူတို့ရဲ့အမိန်စည်းစမှုကခလုတ်ခလုတ်ဖြစ်နေရောဘုရကားစကားပဲနားထောင်တော့မထူးတော့ဘူးအဲ့ဒီရင်ကိုကကိုပြန်အောင်ထုတ်တော့ပြန်ပေးတာဒါပဲအထောက်မှတော့ဒီကိုအရင်တော့လည်းပဲပေးပြတိုင်းပေးမယ်မပေးကြလည်းမပေးနိုင်ဘူးအေးတော်လိုင်းကြီးလုံးမယ်ဆိုလို့ရှိရင်တော့အချိန်ကျရင်တော့အုံမောက်ဖောက်မယ်မျိုးထွက်တာလားထွက်တာလားကဲဒီလိုပေါ်မျိုးဆိုပြောသွားတယ်ဥယျာဉ်မပြောအောက်ပါလေနောက်တစ်ခုကကိုနေမိုးနေရပဲပြင်းနေရဒီစီဝစီကျုပ်ဟိုအောင်ရလားမသိဘူးအဲသူကလည်းပဲကုနေအပြက်ပဲအပြက်ပြောတာကိုနေကကရင်နှစ်ရက်တရာပြည့်ဒင်းလာရှင်းလင်းမွဲကရင်ကလည်းအပြက်ပြောလေကချင်းငါဘိုးကျော်ကြီးအမလာအပြက်ပဲပြောတာဒီလူတွေပြောတယ်အပြက်ကစိတ်အောင်နိုင်ရေးအတွက်ပဲပြောတာနော်ဟုတ်ပါတယ်ဟုတ်ပါတယ်ဒီအာနာရှင်ချွတ်ချုံကြနေပြီဂျုံလုံးကြနေပြီဒီအချိန်မှာမှဒီအချိန်မှာသူတို့အနာမပေးနဲ့အနာပေးလို့အနာမပေးစရန်တိုက်ရင်ပြုတ်ကိုပြုတ်တယ်ဒီ2023ကိုအဲစသည်ဖြင့်သူတို့ပြောတဲ့စကားတွေကဒါသူတို့ကဒီဟောပေါ့နော်စီးအတွေ့အကြုံနည်းမြေဒီကစသည်ဖြင့်ပို့ပြီးတော့ကြွားကျင်တယ်လीအဲအဲ့ဒီပုံကိုတွေကအဲ့ဒီပုံကိုတွေကအပြုသဘောဆောင်တဲ့ပြောဆိုချက်တွေခုကျွန်တော်တော်လိုင်းနဲ့ပတ်သက်လို့အဲ၄ရောက်ကျွန်တော်တားသဘောကြတယ်အဲ့အမှန်မှထွက်တဲ့အဖွဲတွေတော့ရှိသေးတယ်ဒါပေမဲ့ဒါအပြုသဘောဆောင်ပါတယ်ဒီဒေါ်လာကြီးမှလက်ရှိဖြစ်နေတာလည်းမှန်ပါတယ်ဒီလိုပဲကျွန်တော်တို့ကသွားရမှာပါဟိုကျွန်တော်တို့ဒါအချင်းချင်းလို့ဖြစ်နေတာလည်းကျွန်တော်စောစောအထောက်ပြသလိုပေါ့သူတို့ဘက်ကဝေဝါးစီမှာသူတို့လည်းကျွန်တော်တို့ခံမှန်းလို့ပဲရသလိုကျွန်တော်တို့လည်းသူတို့ခံမှန်းလို့မရလေကောင်းလေပဲဟုတ်တယ်ဟုတ်တယ်လုံးလို့ရမှာသူတို့အနာပေးလို့မရဘူးသူတို့တောက်လျှောက်သူတို့ကိုသွားပြီးတော့သွားပြီးတော့ကိုကသွားဖိအားပေးရမှာကျွန်တော်တို့ရဲ့အဖမ်းခံရတဲ့ဒီသူရဲကောင်းတွေပေါ့နော်လူငယ်တွေကိုသူတို့အချင်းတောင်ထဲမှာဒီအချုပ်ခန်းထဲကနေခေါ်ခေါ်ပြီးတညလုံး
သူတို့ခေါ်စစ်ပြီးတော့လေအနာမပေးဘဲနဲ့သူတို့မအိတ်ခိုင်းဘဲနဲ့နှီးမျိုးစုစစ်ဆေးတဲ့ပုံစံအတိုင်းပဲသူတို့ပြန်လုပ်အောင်ဒီချိန်မှာသူတို့ကိုလုံးဝအနာမပေးဘဲနဲ့ရနေရနေရမှာတိုက်ကွက်လိုက်ဖော်နေရမှာအဲ့ဒါမှသူတို့တွေကပြန်ရခတ်နေမှာဟိုဘက်ကပြာလိုက်ဒီဘက်ကပြာလိုက်ဘယ်ပို့လို့ပေးရမှန်းမသိဘယ်ကိုဥတီလို့တိုက်လို့တိုက်ရမှန်းမသိဒါမျိုးဖြစ်မှာပြီးမှသူတို့တွေစစ်ပန်းလာပြီဆိုတဲ့အချိန်ကျမှကိုကအသားလေးကောက်လာပြီးတော့ကိုကိုရဲ့တက်တဲ့အားလုံးကိုတဲ့ကိုချီတက်လာလိုက်ဒါတနိုင်ငံလုံးရပြီပေါ့အဲ့ဒီနီးပြူရာကိုပဲသွားမယ်လို့ယူဆပါလေရောရောတဲ့အချိန်ရတော့သူတို့အနာပေးထားတဲ့အနေထားမရှိဘူးအကုန်လုံးကိုဟိုဘယ်လိုခေါ်မလဲအိမ်တော့ပြန်ရမယ်မထင်ဘူးကျွန်တော်ထင်တာတော့မနေ့ကပဲကျွန်တော်ကြားလိုက်တယ်လေသူကရင်ပြည်နယ်မှာဘုဒ္ဓဆောတာနေပြောတာသူတို့ကရင်ပြည်နယ်မှာအဲ့ဒီလက္ခဏာတော့တဝိုင်းမှာလာချတာတဲ့အဲ့ဒီဒီတက်တွေက၄နှစ်ရှိပြီအိမ်မပြန်ရတာ2019လေဟုတ်တယ်ကျွန်တော်တို့လေလူသားတွေပဲသွားပြီဗောဘယ်ခံနိုင်မလဲကျွန်တော်တို့သင်္ဘောသားတစ်နှစ်တော့ခံနိုင်ဘူးကျွန်တော်ကသင်္ဘောလိုက်ဘူးလို့ကောင်းကောင်းသိတာတစ်နှစ်ကျော်လိုက်ရင်အကိုဆရာဟိုတင်းကောက်ပြီမရတော့လူကကောက်နေပြီဟုတ်တယ်ဟိုအဲ့အနေထားကြီးဖြစ်နေတယ်ဟိုဒီလက်ခံတောင်ဆိုလဲပဲနေတိုင်းတိုက်နေတာနေတိုင်းတိုက်နေတာဟိုနေတိုင်းရှုံးနေတယ်နေတိုင်းရှုံးလဲချနေတာပဲဟုတ်တယ်ဟုတ်ကဲ့အဓိကကကျွန်တော်တို့ကသူတို့ကိုစစ်ရေးရဦးဆောင်တာကစစ်ရေးမှာကျွန်တော်တို့ကအောင်မြင်မှုရှိတယ်လေစစ်ရေးအောင်မြင်တယ်ဆိုတာအဖက်ဖက်ကအောင်မြင်ဘူးအဓိကတော့အခုကျွန်တော်ပြောသလိုပါပြည်သူတွေရဲ့စိတ်နဲ့ခံအားလည်းပါပါတယ်ပြည်သူတွေဒုက္ခရောက်နေတာလည်းလက်ခံပါတယ်ဒါပြည်သူတွေစာဝတ်နေရေးဒုက္ခရောက်တယ်ဆိုတာကိုချင်းကိုစားလို့ရတယ်ကျွန်တော်ကိုယ်တိုင်တနေ့လုံးမှတနေ့စားနေရတယ်ဘဝဆိုတော့ဒီနေ့ဘုံငင်မရှိဘူးလက်ဖြင့်ဒုက္ခရောက်မှာကျွန်တော်ကိုယ်တိုင်သိပါတယ်ဒါကြောင့်ကျွန်တော်ပြောတယ်လေပတ်စံမရှိရင်ဘလို့ဝယ်စားနေကြတယ်လေအဲ့ဒါလေစိတ်ဝင်စားစရာပဲတော်တော်မလွယ်ပါဘူးဒီဥစ္စာကကိုတွေးခံစားရဘူးမှာပဲသိမှာပါပြောချင်တာကတော့ပစိုးပေါင်းထမိန်ပေါင်းပေါ့အချိန်မှာအိုးပေါင်းဘာပေါင်းညာပေါင်းပေါ့တရားတွေပဲသွားမှာပဲဟိုချီတီချီပေါ့ဒါပေမဲ့အဲ့ဒီဘဝကလေကျွန်တော်တို့ကဒီသူတို့တွေကိုအမြန်ဆုံးတိုက်ထုတ်ပြီးသွားမှာပြည်သူတွေသာသာယာနဲ့ဒီစီးပွားရှာလို့ရမှာဒီကိစ္စကြီးကပြန်ပြေးလေမှာအဲ့တော့သူတို့ကစေတနာလေးနဲ့ကိုတော့ပြည်သူကိုလှဲ့မှမကြည့်တာအဲ့ဒါကတော်တော်ဆိုးတာပဲဟုတ်တယ်ပြည်သူကိုလှဲ့မကြည့်တယ်တရားတော့ဒီပုဂ္ဂိုလ်ကအဆုံးဆုံးလူပဲရှားချပါပါပဲမရှိတော့ဘူးကျွန်တော်တို့လည်းကြုံခဲ့ဘူးလားပဲဟုတ်ကဲ့ဘုကာလအဆိုးဆုံးကာလဖြစ်သွားတယ်။မရှိဘူး။အဆိုးဆုံးကာလဆိုတာဆရာကျွန်တော်တို့နိုင်ငံကစိုက်ပျိုးရေးနိုင်ငံ။အဲစိုက်ပျိုးရေးနိုင်ငံကမှဒီနှစ်ဆိုလို့ရှိရင်ခြံစဘာမဆိုင်နိုင်တဲ့ဒေသတွေအများကြီးပဲ။ခုဆိုရင်ရခိုင်။ရခိုင်ကအခုမိုးကာဝင်လို့သူတို့ကမျိုးစည်တွေပေးလိုက်သေးတယ်။အဲ့ဒီမျိုးစည်လေးနဲ့အခုပြန်ဆိုင်တယ်။ဆိုင်ပြီးတော့အခုရေပြန်ကြည့်တော့သွားအပြက်ပြန်ပြီတခါနောက်တကတွင်အားစုစိုက်ပျိုးဇေယိတ်ပေါ့နော်အရင်တော့ကလို့ဆိုလို့ရှင်ဒီမှာဓာတ်မြေဩဇာတို့ပူဇာဇေယိတ်တို့ဘာလို့ညာတော့ကဈေးသက်သက်တလာနဲ့ဝယ်လို့ရတယ်ဝယ်ပြီးတော့လက်သမားတွေလုပ်တယ်ဒီလိုပဲတရေက2သိန်းမြ3သိန်းမြအမျက်ရှိတယ်ပေါ့ခုအမျက်မရှိဘူးအကုန်ပဲပွဲစားရတော့မြတ်တယ်တဘောကသူတို့ကဈေးကြတဲ့ချိန်ဖမ်းဝယ်ဈေးတက်တဲ့ချိန်ပြန်ရောင်းမဟုတ်ဘူးအဲ့တော့ဒီလက်သမားတွေမှာလည်းပဲမလုံနိုင်တော့ဘူးရှာအဲ့ဇဘာမဆိုင်နိုင်တဲ့မြို့နယ်တွေတိုင်းတွေအများကြီးဖြစ်နေတယ်နောက်တစ်ခုအဲ့ဒီလေကွင်းလေးကိုဝင်မဲ့လေလုံသားလည်းမရှိပြန်ဘူးဆိုင်ဘူးဖြစ်လာဒါကျွန်တော်တို့တကယ်မြင်တွေ့နေရတဲ့အနေအထားတွေကိုပြောပြတာဖြစ်တယ်ဟုတ်ကဲ့ဆိုင်ရီဇဘာကခုဒီပြည်တွင်းမှာတကယ်ပတ်သက်ရှိတဲ့လူတွေစားတဲ့ဟိုရွှေဘူပေါ်ဆန်းထိတ်ဆာတို့ဘာတို့ညာတို့ဆိုတာကျန်တော့လေးစားရှိမယ်မထင်တော့ဘူး။ဘာလို့လဲဆိုတော့အဲ့ဒီရွှေဘူမော်ဆန်းပါညာဆိုတော့စကိုင်းထဲရထွက်တာလေတော်တော်များများမဆိုင်နိုင်ဘူး။လူစည်တွေမိချို့ဖြစ်တယ်။တပည့်ကြီးတွေမိချို့ဖြစ်တယ်။ဟိုကလေဆင်းဆိုင်ရင်တနက်နဲ့ပြစ်တယ်။တပားရင်တနက်နဲ့လိုက်ပြစ်တယ်။ဟုတ်တယ်။အဲ့လိုဖြစ်နေတယ်။လေဆိုင်တော့တနက်နဲ့ပြစ်တယ်။ဟုတ်တယ်ကိုယ့်လေကွင်းကိုလေဆင်းပြီးတော့လုပ်လို့မရဘူး။ဘယ်သူကပြစ်တာလဲလား။အဟောဘကဘောပြူစောတိလို့ဟုတ်တယ်ဟုတ်တယ်ရင်းမဲ့နေတဲ့စဘာကိုတွားရိုက်တာလိုက်ပြည်တယ်
ပြီးသူတို့ကရိတ်ပြီးတော့ကားကားကားကြီးကားငယ်နဲ့တည်းဒါမှမဟုတ်အဲ့ဒီလေကွင်းထဲနေအစိတ်တွေချွေးပြီးတော့တခါတည်းမှသွားတာဟုတ်လေပိုင်ရှင်ဆင်းရိတ်ပြီးသနတ်နဲ့ပြစ်တာတရားရဲ့ဟုတ်အဲ့ဒီလိုအဲ့ဒီလိုโอเคခုကြတော့အဲ့ဒီသွားဆိုင်တဲ့လူဒီမှာမျိုးစေ့မရှိတော့ဘူးဘာလို့ဆိုတော့ရွာလဲကိုသူတို့ဝင်လိုက်ရင်ဒီမျိုးစေ့ဆိုတာပုံနဲ့ကြည်နဲ့ထားရတာလေဆရာရဲ့ဟုတ်ပါကြည်ထားနေတာဟောသူတို့တည်သွားနိုင်ရင်ဒီပိုင်းတိုင်းသူတို့စားတဲ့ဟိုဆန်လေးပေါ့ဆန်ရိတ်ခါလေးတည်တည်တည်စသည်ဖြင့်ယူသွားနိုင်မယ်အဲ့ဒီမျိုးစစ်ဆိုတာဒီတိုင်းထားခဲ့ရတာဟုတ်ကဲ့အဲ့ဒီမျိုးစစ်သူတို့ကမီးချိုဖြက်စီတာဆရာရယ်ဟုတ်အဲ့တော့ဒီလူတွေဒီလယ်သမားတွေဟိုတွေကဘယ်မျိုးစစ်နဲ့စိုက်မျိုးစစ်ကိုမရှိဘူးစိုက်ဆရာအဲ့ဒီဘူးစောတီးတွေကလည်းစကိုင်းသားတွေပဲလယ်သမားတွေသူတို့မသိဘူးလားအဲ့ဒါအတူတူပဲလုပ်တာလေဟိုမှာကဆရာရသူတို့ကလည်းပဲဒီပြူရွာကဟိုအများကြီးရှိတာမဟုတ်ဘူးလေအဲ့တော့သူတို့ကခုနတော်လိုင်းရေးအဖွဲ့တွေကရိတ်ခါတွေဘာတွေဖြတ်တောက်တယ်ဆိုလို့ရှိရင်သူတို့ရိတ်ခါကုန်တာနဲ့အဲ့ရွာဝင်တော့တာပဲအဲ့ဒီအနည်းဆိုင်အရွာလှော်တော့တာပဲသူတို့ကသူတို့ရိတ်ခါမပြည့်စုံတော့ဘူးဆိုလို့ရှိရင်နီးဆိုင်အရွာကိုဝင်လိုချင်တဲ့ပစ္စည်းယူပြီးမှမိချို့ဆရာရဝင်ချင်းတက်မိရှူတာမဟုတ်ဘူးလိုချင်တဲ့ဟာတွေအကုန်ယူပြီးမှရှူတာဆိုတော့အဲ့ဒီထဲမှာမျိုးစေ့တွေပါရှူတယ်ဆန်ဆက်တွေ့ရင်ဆန်ဆက်ရှူတယ်အဲ့ထဲကစပားဆန်သူတို့နိုင်တော့တယ်မသေးနိုင်ရင်မိချိုခဲ့ရောအဲ့တော့ဒီပြူတွေကအဲ့ဒီပြူတွေကငကောကလူမိုက်တွေလားဘယ်လိုတမန်ရသွားတွေလားဒီကောဒီလိုမျိုးလဲပြောရမယ်ဆိုလို့ရှိရင်ဟိုပုတ်ခတ်ပြောရတာလည်းမဟုတ်ပါဘူးဒီအဓိကတော့စစ်ထွက်နဲ့ကျန်းဖုံအုပ်စုတွေပဲလေသူကโอเคโอเคနောက်မဘာသာဒီအုပ်စုတွေပဲသူတို့ကခုနပြောသူတို့အာနာသိနေရင်သူတို့ခေရောက်ပြီးရှုပ်ပြီးတော့သူတို့ကတခါတည်းပြေးပေါင်တာလေဩโอเคโอเคသဘောပေါက်အဲ့တော့ခုဒီဘက်မမကန်ကန်ဟုတ်ကူမီးဥဖလာလောက်ကန်စားပြီးတော့အေးချမ်းချမ်းနေတဲ့လူကဒီဖြစ်တာပဲဘာမှပေါင်းမလဲဒီဖြစ်တာပေါင်းလို့ပဲဟိုကဘာအခွင့်အရေးမှရမှာမဟုတ်ဘူးအဲအဲ့ဒီလူတွေကတော့အာနာသိမ့်ပြီဆိုတဲ့အထက်တန့်လက်ကမောင်းခတ်တော့တာပဲငါတို့ခေရောက်ပြီငါတို့ခေရောက်ပြီဆိုသူလားသဘောဟာမြင့်မြတ်မကြီးနဲ့လေဒီအာနာမသိငင်ရှောင်းနေရတဲ့ဘူးလဲလှဆွေတို့ဟိုဘုန်းကြီးဥဝိရသူတို့ဆိုတာအာနာသိမ့်နေဆိုတဲ့အရေးအယံလည်းတွေ့ရောသူတို့ဗူဒီယိုတွေလိုက်တွေပိုင်းလွှင့်ပြီးတော့လာအဖမ်းခံတော့တာပဲလေအမအဲအဲ့ဒီပုံကိုယ်ကြီးရဲ့အဆက်အနွယ်တွေဘောဆရာရဲ့သဘောပြတ်တာโอเคโอเคโอเคသဘောပေါက်ပြီအဲ့ဒီဒီလူတွေကသမတို့တမန်စကိုင်းသူစကိုင်းသားဟိုဘယ်လိုပြောမလဲဟိုနိုင်ငံရေးမှာမပါတဲ့ဂျားနေတွေမဟုတ်ပဲငကူတွေကစစ်ထွက်တွေငကူတွေကကနာတော့ဆရာပြောတဲ့အဖွဲ့အစည်းကလူတွေဘောဟုတ်တယ်ဆရာအဲ့ဒါကလည်းသူတို့ကလည်းပဲခင်ဗျာအမျိုးမျိုးအနေနဲ့တိုင်းမှာရှိတယ်လေဟုတ်တယ်အရန်အင်အားတွေကဒါပဲပဲကြားတယ်ဇာကိုင်လုံးအရသာသူတို့ကနဲတာဟုတ်โอเคโอเคမျိုးတိုင်းမှာရှိတယ်သူတို့ကလည်းပဲခက်နေတာအဲ့တော့ဟိုတော့ကဟိုစက်ဘုံပါတီအုပ်ချုပ်တဲ့ဥသိမ်းစဉ်အုပ်ချုပ်တဲ့ခေတ်မှာအာဏာရခဲ့တဲ့အုပ်ချုပ်ရေးမှုတွေဘာတွေညာတွေက NLD တက်တယ်ကြောမဲပေးပြီးတော့ရွေးချယ်တဲ့အခါကျတော့အဲ့အုပ်ချုပ်ရေးမှုကပြုတ်။ပြုတ်တော့သူ့စိတ်ထဲမှာပါတယ်ဘယ်လိုဖြစ်သွားလဲ။သူတို့တက်လာလို့ငါပြုတ်တယ်။ဟောစစ်အာဏာလက်သိရော်သူကအော်တိုမက်တစ်အုပ်ချုပ်ရေးမှုပြန်ဖြစ်တယ်။အော်တိုမက်တစ်ပြန်ဖြစ်တယ်။ဟို NLD တက်တဲ့မှာခန့်အပ်ခဲ့တဲ့အုပ်ချုပ်ရေးမှုတွေကစစ်အာဏာသိတော့ပြောရမလို့စီရီယံမော့ဆရာရဲ့ဘလို့ထွက်တယ်ကွာ။အုပ်ချုပ်ရေးမှုရုံးမှာလူမရှိတော့ဘူး။ဟောအမခုနပြောတဲ့အဟောင်းတွေမူလလက်ဟောင်းတွေကအကုန်ပြန်ဝင်ဒီလိုမျိုးတွေပေါ့အပြန်ဝင်ပြီးတော့ခုနပြောသလိုကောင်းကောင်းမွန်မွန်နေလားဆိုတော့မနေဘူးအဲ့ဒါလေးနဲ့ထက်ထက်ဝင်ဝင်ပေါ့ပြီးတော့ပြည်သူကိုနှိမ့်ချက်ဟောအဲ့ဒီပြည်သူကိုနှိမ့်ချက်တဲ့အခါကျတော့ခုနပြောတဲ့ကိစ္စတွေဖြစ်လာတာပေါ့ဗျာဒလန်ဆိုတဲ့ကိစ္စတွေဖြစ်လာတာပေါ့โอเคအော်ဒါဆိုရင်သူတို့ကတက်နဲ့ပေါင်းပြီးတော့တက်ရဲ့အရန်အင်အားအနေနဲ့တက်ပြောတဲ့ပြည်သူစစ်ပုံစံလက်နက်တွေထုတ်ပေးပြီးတော့အနိုင်ကျင့်ပြီးတော့
သူတို့ကိုသူတို့တိုက်လို့မနိုင်တော့နိုင်တဲ့ရွာတွေကိုဝင်ပြီးမီးရှို့တဲ့အလုပ်တွေလိုက်လုပ်တော့တာပေါ့ ရတယ်တပြောပါဘူးကိုကိုယ်ကိုယ်မှာမလေးရတော့ဘူးလေအဲ့တော့သူတို့ပိုင်တဲ့လေတွေချမ်းတွေယာတွေဘယ်လိုသွားလုပ်လဲမလုပ်နိုင်ဘူးကြာရဲ့အခုဒီစကိုင်းမှာပြီးတဲ့ဒုက္ခစရာရှင်းရခုနှစ်သိန်းရှိတယ်တနင်္ဂနွေလုံးတိတက်ခုနရှေ့ရတွေပြောဆိုတာ 고드로사니라랑블루사니라서생나랑이야우자에. 그러니까 อันยูจีก็จุ้ยနေတာပဲဆရာကြီးအဲ့ဒါတွေကိုဘယ်သူကတာဝန်ယူရလဲဆိုတော့ပကဖားကြီးကပဲတာဝန်ယူရတာပဲဆရာရဲ့မဟုတ်ဘူးလားဩပကဖားကြီးကပဲจุ้ยနေရတာလားဟုတ်တယ်ပကဖားပဲပကဖားတစ်ရှင်ပဲဒီဟာတွေကိုသွားနေရတာဒီဆရာရဲ့ခွဲဝင်မှုကညို့နေအုပ်ချုပ်ရေးပါဆိုတာမှပဲအဲ့တော့ပြည်သူအုပ်ချုပ်ရေးပါဆိုတာမှ သူတို့ကအဲ့ဒီဟာတွေသူတို့မှာဝန်ထုတ်ဝန်ပိုးတွေရှိတယ်ဆရာ။ဟိုကျတဲ့ဟိုအပြစ်သာထိုင်းပြောနေကြတဲ့လူတွေကသူတို့ကလည်းနဲ့ကန်ထားတာပဲရှိတယ်။အဲ့ပြည်သူကိုသူတို့မကြွေးနိုင်ဘူး။မကြွေးနိုင်ဘူး။ပုံမရှာမှာပဲကြွေးနိုင်မှာသူတို့ကလည်း။အလူချင်းအဖွဲလေးတွေရှိတယ်။အညာပြစ်တိုင်းတောင်လေးများအဖွဲတို့ဘာလို့ညာဆိုအဲသူတို့ကလည်းခုနပြောဆိုအလူခံလို့ရမှာပဲကြွေးနိုင်တာလေ။ညာဦး
တွက်အလင်းမပြအောင်အဘွားဆင်းပြီးနေရတာဆရာကိုလက်နဲ့ကန်ဖွဲ့ရတယ်သူတို့လက်နဲ့နဲ့ကြည်ဖို့နဲ့တင်ဖို့ပတ်ချလဲနေတာသူတို့ရိတ်ခါဖို့နဲ့လေကိုထွက်ပြေးတဲ့ပြည်သူကိုဘယ်တွေးနိုင်ပါလိမ့်မလဲအော်ယောဟန်ပါသွားတဲ့ဟာလေးနဲ့လောလောဆယ်ဆယ်တပတ်တန်စီနှစ်ပတ်တန်စီစားစားပြီးတော့အဲနောက်ရက်တွေကျတော့အမလာပြီးတော့ပဲအန်ယူဒီကဆရာရဲ့အဲပြည်သမ ्या လူအကုန်လုံးအန်ယူဒီကပဲတာဝန်ယူရတာမရှိဘူးဘယ်လောက်ဆိုးရမလဲအဲ့တော့အန်ယူဒီကလည်းဘယ်လိုခေါ်မလဲဟိုရလာတဲ့ဘတ်ဂျက်ကလေးကိုဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်နဲ့လွှမ်းနေရတယ်အဲ့ဒီမှာခုနပြောတဲ့ဟိုဟိုရတဲ့လူကကြမရတဲ့လူကမရဖြစ်လာတဲ့အခါအမပွားစီပွားစီတွေဖြစ်တာပေါ့ဆရာရဲ့အဓိကတော့အဲ့ဒါပါပဲတွေးမွေးစီရိတ်ကနဲတဲ့တွေးမွေးစီမဟုတ်ဘူးဆရာကြီးဒီပြည်သူတွေကဒီလူနဲ့ပြည်ကိုထွက်မရဘူးဖြစ်နေတာပေါ့အကိုပိတ်မိနေတာပေါ့ဟုတ်တယ်သူတို့ကထွက်လို့မရဘူးဆရာအဲ့ရနေထွက်လို့ရလို့အခုရန်ကုန်ကိုလာပြီးတော့ဟိုမှာထွက်ရတယ်ပေါ့ဗျာသူကဟိုလမ်းကြောင်းလေးတစ်ခုရှိလို့ထွက်ရတယ်ရန်ကုန်ကျတော့ဆရာငါမြင်းကောင်းနေဆရာအတဲဘူးခိုးဘူးမရပြန်ဘူးအလုတ်လုတ်လို့မရပြန်ဘူးလေသူတို့ငါမြင်းကောင်းမှတ်ပုံလင်းဖြစ်နေပြန်တယ်လေကဲကဲခက်နေတာဒီလိုင်သာကအထဲကျုပ်ဆဲရုံတို့တခြားဘယ်အလုတ်ပြပြပါခုနထရီမိုးသားချင်းရှိလို့လာတဲ့တယ်ဆိုလဲအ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 ဲခုနပြောတယ်ရက်ွက်အုပ်ချုပ်မှုကငါမြင်းကောင်းဆိုပြဿနာတက်ပြီမှာအပိမတဲတော့အဲ့ဒီလူကအဲ့ဒီမပေးတော့ဘူးအဲ့ဒီမပေးတော့ဘူးဟိုအလုတ်ယုံသွားပြီးတော့အလုတ်ချုပ်ပြန်တော့လဲငါးမင်းဆောင်ဆိုမပေးတော့ဘူးအလုတ်အဲ့တော့တစ်ချိန်တော့ကဂျူးလူတွေကိုဖွက်ပြေးဖွက်ထားပေးတယ်လို့အဲ့ဒီစကိုင်းကဖွက်ပြေးလာတဲ့ငါးမင်းဆောင်တွေကိုအဲ့ဒီမှာကိုဖွက်ထားမှဖြစ်နေတာအဲ့လိုဖြစ်နေအဲ့လိုနေတဲ့ဆရာ
Ba lo sa kain ta nga mi saung di ga. Sa kain ya ni thut twa la ni. Lan ma le twi yin phan khan ya mi. A sin tai yin le phan khan ya mi. A lo twa lou yin le phan khan ma so lo. Ku sui mi twa chin ya ku a mi auk khan ne ma do lo kwat tha pi ya me bu san phit ni ya. Ba lo phit ni le. Ba so ju ri ne ba thu ma le da. Ba di nyu dong ta phya me bu. Ku nai nga ya cha twet de passport chi. Passport lou de. A nga mi saung mi ya bu be. Phit ni da.โอ้ passport แล้วไปกูงาไม่ซ้อมไม่ไปกูเสียซีเรียนวนเนี่ยกูวนเนี่ยนี่ดูเว้ยตรัวซีเรียนเนี่ยตรัวบลัดดิ้ชิดตาเลยไอ้งาไม่ซ้อมเนี่ยบลัดดิ้ไม่อยากกูแล้วกูบลัดลงเลยสรุปกูลุลุตั้วลงจําไม่ท้ายโคဝင်บ่ใช่โคဝင်เนี่ยแล้วพังกันกันนะเว้ยเฮ้ยบ่ท้ายกูตั้วกูทิ้งบ่ตะคูไปชิดตาบ่ชิงเนี่ยชิงกว่าพี่ท้ายอย่างเนาะงาไม่ซ้อมไม่มาญาไม่ดีกูไม่ดีหรอกบ่โอ้ อ๋อถ้าสมมุติจูฤเนี่ยมาทุมาเลยดีกว่าอะหลูยิขึ้นนี่ล่ะเสียตัวพี่รอดียัวဝင်เนี่ยสมมุติอย่างเลยเว้ยคลีเนี่ยหลูจี้เสียโคก็เราไม่รู้นะอะเจ้าเสียจอคนเสียจอดูอีพ่อยี้บัวยี้อ่ะตรุบ่รู้ดอลลาร์နိုင်มั้ยเลยบ่รู้ตัดไข่နိုင်มั้ยเลยโอเคตรุบ่รู้ไม่ชอบနိုင်เลยเว้ยมันปี้နိုင်ไม่ล้วนနိုင်ดูจังแก่เลยห่าวอะน่ะเลยปิดตาเว้ยโอ้ ถ้าสู้จูฤคันตัวหลูโดงไล่ชิ้นนี่แหละปกติขึ้นนี่ดอกพอถูกเลยเนี่ยทีนี้ဆိုလို့ရှင်ကျွန်တော်သတင်းတစ်ခုတွေ့ရတာအမျိုးသမီးနာမည်ကတော့မတ်တီတာဦးဆိုတာမြို့ကခင်ဦးလားရေဦးလားတော့မသိဘူးရှာသူ့မှာဒီအမွာကလေးနှစ်ယောက်ရှိတယ်ယောက်ျားလေးနှစ်ယောက်သူ့အိမ်ကိုညမဲ့ဝင်စီးတော့ဟိုဝင်စီးတယ်ဆိုတာကဟို PDF တွေလက်ခံတယ်ဘာညာဆိုတော့သူတယ်လီဂရမ်သတင်းပေးလို့တယ်ညာပဲကြီးဝင်စီးတာဝင်စီးပြီးတော့မတွေ့တဲ့အခါကျတော့တနက်နဲ့ရမ်းပြစ်တာအဲ့ဒီအမွာတွေကခလေးတယောက်ပြေးသွားတယ်ဟမ်သာသာလေးအမွာအဲ့ဒီအိမ်ဘေးမှာနေတဲ့အဖိုးကြီးအသက်60ကျော်အဖိုးကြီးတယောက်ပြေးသွားတယ်ဆရာဟမ်အဲ့တော့ဘုသူကလူဝင်းဖမ်းတာမဟုတ်ဘူးသတင်းပေးတဲ့အိမ်ကိုတခါလဲပြစ်ခတ်ပြလိုက်တာဒီဂျင်းလည်းလူသ
ตาสิดาหลุญูดงตัดเสียหมดเลยนะคงดิอมออมอยอกจาลีเนี่ยเดียวคลีเดียวก็ตีว่าเลยไอ้ตามีเนี่ยเลยพั้นตัวเลยไอ้คลีตีว่าเลยคลีนี่ลองเลยยูว่าเลยปีเลยปีแล้วปีเลยเอาเลยยูว่าเลยปีเลยปีแล้วเตรีกันเสร็จแล้วไอ้กองมาลีสิมาตะเน่นี่ชะละโหบงซี้นี่ชะไปแล้วดีกองมาลีอ่ะปีเดียเนี่ยเสร็จแล้วกองมาลีบาสุบิแล้วไอ้บงซี้นี่ชะไปแล้วกูจําไม่ได้ชะเปีย ทีนี้ส่วนใหญ่อาชีพอะไรบ่ใช่เออเจ้าหนูนายงานอ่ะเสียเพคามะมาจมูกเนี่ยผิดกูผิดนี่ล่ะใช่ผิดกูโตได้ส่วนใหญ่เพคามะมาจมูกเพคิดคามะเลยมาจมูกโหรว่าญาติพี่มางัดตีได้หรือไม่ใช่เฮาได้ไม่ได้อลุด้านเลยบ่อลุด้านตั้วซ่าได้ยะเลยเสียบลีตั้วจ้องซ่าได้ยะเลย ชาจ้องตัวจ้องซาเลยยะเลยกูว่ากันไม่เลยหรอกใช่ไอ้จ้องซาบ่ดอกไม่เลยกูเนี่ยแล้วจ้องซาบ่ไม่เลยหรอกบ่เลยคู่เลยลุเลยจำยาใจเลยตาดิผิดกุนะบ่ใช่กูว่าตะเกี้ยกูเปล่ามาสวยกาลาเป็ดจี้บ่ใช่กาลาเป็ดไม่จมมุดูเยอะเลยกูเคียวว่าจะพุทธภาษานักงานเนาะอี ผิดเปลี่ยนนี่ล่ะก็เอาอีคุณน่ะอมีนซงพญาอี้เดียวพี่တော့ตะบีลงงัดนี่แหละบัวอืมไอ้นี่ดูงัดนี่ล่ะเสียอี้ญาอี้มาญาอยู่กูเจอตัวโหร้องอ่ะไอ้ชวยกูปอซันเทิดตาเลยเสียโอเคเจอตัวตาร้องอ่ะ 3000ลงไปอีกนะทองจะ3000ลงไปอีกโอเคกู2000ตัวไปแล้วไอ้3000 3000อ่ะชื่อเลยซะ6000 5000ขึ้นตัวเลยเสียน่ะซะตัวน่ะซะตัวอะเจ้าเราวนมาซะไหนเนาะวนมาซะไหนเนาะเออกูซันเนเนจ้านน่ะเนี่ยย่อซะไอ้หลูย่อซะโอเคพี่แล้วโหรู้ว่าสรุปว่าไอ้ชมิงนี่บาดิปูปูไอ้ปูยวัดซะได้แท้ละกุ้ยซะได้แท้ละกุ้งเอลูปูมาจ่องเลยเสีย
ไอ้ทำไมนี่ไอ้ลูกพิจารณาว่ายังจำอยู่เนี่ยกูจันทร์เราว่ากูพี่นี่ละถ้าเรียนยากจันทร์ทำไมยังมาดูท่าเลยไอ้มันเนี่ยจ้าไอ้ทำไมจะจ้าจ้างบีรีเนี่ยงบีบุกรีเนี่ยพี่พี่อะไรทำไมยังพี่ยังลูกสาวเลยอะไรเรื่องไม่ใช่ยังลูกเลยจ้ะมันมีลูกลูกอาการเนี่ยคงเส้นตรงเนี่ยมีกูมันมีลูกละแต่ลูกมันมันมีลูกจ้ะโอ้ลูกเราจะสักสามเดือนต่อเลยโอ้บอกว่าบ่ดีดีอ่ะเนี่ยเนี่ยลูกลูกกันลูกลูกตากันนะเอาเชียร์ลูกเรียร์หรอลูกกูไม่รู้ละลูกกูไม่รู้ลูกกันชาบ้าตัวละบ่ใช่ไหมโอเคดีกว่าละโอเคลูกกันชาบ้าวะเลยที่วิ่งเว่ยรับไปเลยจนเราคนนี้อะไรทับยามาเลยตัวแม่กูใจใครเดี๋ยวส่วนตัวแม่กูยี่อะไรยาวไงตัวเออลูกกันดีอารมณ์ผิวเลี้ยวไงถ้าที่มาเลยปีดูดีเบาละรับไปเลยยายละมั้งไปเลยยายมั้งแต่คนนี้อะจนเราดีพักกันมามันน่าอยู่มาทีมีซีดมาดิยี่สาบงพิวจ่าจะเนี่ยทำไม่กูเสียมูรุยงูจะส่งไปหรอที่เจ้ากูเสียละนี่มาบีเนี่ยเนี่ยยังไงกันรู้เดียวไอ้ยี่สาบงพิวจ่าเนาะไอ้มีจีรีเอามาปีกงดีเสียพักกันมันน่าอยู่อ่ะแล้วกูมาลองดีนั่นเสียจะต้องเสียเราเปลี่ยนตัวอย่างเนี่ยมันงานอะไรพี่นี่ล่ะบ่เสียเองมีจีเอาไม่ได้พี่เอาเลยบ่ว่าตอนนั้นเลยไม่พี่เอาไอ้คนนั้นไปเลยสายยันพี่ถ้าบ่เสียเองสายยันพี่ถ้าบ่ไอ้ไอ้ลูรีอ่ะไปยันลูรีเลยลูตัวพี่ล่ะลูรีเสียได้ขนาดนั้นจะกันยันลูรีโอ้ไอ้กูไอ้มีจีเอายาพี่ล่ะอันนี้เราได้ลูรีแต่ลูรีเดียวสอจะกันยันลูรีแล้วมันสิสาธยามันสินี่สิยามันสิเราดีดูข้าศึกประมาณเนี่ยโคโลนีโร่ใช่ไหมบิวดีอ่ะเราประมาณตัวบิวโมเรียวานี่เดียจ่าเดียดีมีซาบงอากูตัวบิวเจ้าชายเดียเสียอ่ะเรามีซาบงนี่อะไรบิวจ่าอ๋ออากูมีจีรีเดียมีบิวกงซีกงอากูกูมาอยู่ยังนั่นเสียเสียละยังตรงเดียละพอรู้ยาดีดีเรื่องวิญญาณประมาณดีอันนี้ชิมันตีนี่เนี่ยตีนี่จะเกิดเนี่ยลูกไก่เนี่ยเนี่ยบ้าเลยบ่เนาะเสียงจันทร์เล่นดอกอีมีอะไรโอเคป่ะจันทร์เล่นกูรู้ว่ามันจะยังจะไปอาบีราชิสุตุมานชิสุมีอะไรเต็มมันเนาะเนี่ยมาสนิทนิ่งกันเลยอ่ะล่ะเนี่ยพี่อ่ะมาอาเลยแต่ไม่จันทร์กูอุบารังเซียมาสุดาเราอาเราเดียวสนิทกันเลยสนิทกันยาย่าไปเนาะลูกนี่แต่แม้นี่เลยไปจ่ารอเลยอ้ารออาเลยนี่ไปเนี่ยมันไปหมดแต่แม้บอลมวยชื่อดิฉันอังกฤษนี่สเปนนี่แต่แม้ย่าไปอ้าเลยโอเคโอเคโอเคเป็นชื่อดิยันเนี่ยไม่ทีเนี่ยฉันรู้เฉยนี่เลยสัตนายแต่แม้ไม่รู้เลยแล้วยังงงเฉยนี่ไปหมดยันนี่ชอบไหนเว้ยคนไหนโอเคแต่แม้ตอนนี้มันไม่ได้ไปมันไม่ได้ไปนี่เลยอะไรกันนี่เลยง่ายเกินกว่ามาเนี่ยพี่เราอภัยจันทร์เราอาร์เนี่ยมันเลิกจันทร์เราอุบารังกันขอมาทีนี้เราโมนจะรู้ยิ่งพูดหน้าบ้าบ้าจะรักว่าไหมเยซูมีอะไรเดี๋ยวมาเลยไอ้กูรู้ยิ่งพูดไปเรื่อยไปเลยอารมณ์จันทร์เราเอ็นดูเยซูเยซูมีอะไรเดี๋ยวมาเลยเยซูมีอะไรเดี๋ยวเนาะโอเคกูกูจันทร์เราชอบไปแล้วโอเคชอบเลยไหมเยซูมีอะไรเดี๋ยวมาเลยโอเคบ้าพ่อโอเคว่ากูรู้วันนี้ซื้อเนี่ยพี่ตัวอะไรจันทร์เราเอเดโรเนี่ยแต่จันทร์เราดีนี่อะไรนะยอดเยี่ยมยามยากูพิสูจน์จาระว่าแต่เราตัวมุ่งเจริญลุ่นละยิ่งพูดแต่ลูกเบย์ยอบยาสิแต่เมื่อจันทร์เราพิสูจน์สกาเลไม่ชีดลูกพี่เลยไม่ชีบ่าวชีอะไรพี่อะไรอันยังส่งดีได้ไปอยู่อันยังส่งแนวได้ไปจันทร์เราเนี่ยที่คักแค่นี้เลยที่ทุกข์อะไรอารมณ์โอเคที่ว่าที่นี่เราไม่ใช่ไปอารมณ์มีอะไรบ้างเจ้าสุนัยที่มา